ပါကျမဥရဆွေမျိုးတွေလည်းပါကျမဆွေမျိုးတွေเนาะစာတပ်ပိတန်နေပါတယ်ကျမမိဘနှစ်ပါးလည်းဟောဒီကျမအဖေအားဆိုလို့ရှိရင်ဥရအရှေ့ရရွှေရောင်ဘိတ်ဘုံကြီးចောင်းအတွက်ကျမအမေကတော့အနောက်ចောင်းဒီရွာတွေကចောင်းမစိုးရင်ចောင်းအတွက်ခုဦးစင်းကျော်ဝင်းចောင်းထိုင်တဲ့ចောင်းအတွက်ပေါ့ကျမမိဘနှစ်ပါးဟာဘုံကြီးចောင်းအတွက်တွေပါတနည်းအားဖြင့်သင်္စာရှင်စာလောက်တာတက်တဲ့လောကရစာမတက်ပါဘူးကျမမိဘနှစ်ပါးတို့တော့လေကျမအဖေနဲ့အမေကဒီတော့မှနေရင်ကနေပြီးတော့အဖေနဲ့အမေအိမ်အောင်ကြပြီးတော့အညာဆန်းလှေကြီးနဲ့ဟောဒီအေယာဝတီမိကြီးတဲ့မှာစုံကြီးဆန်းကြီးနဲ့ကုတန်းရောင်းဝယ်ပြီးလုတ်ကန်စားတော့ခဲ့ကျမအဖေကလှေတကြီးလိုတာပြောတာလှေတို့သားမငှားနိုင်တဲ့အတွက်အဖေကသူကိုယ်တိုင်နေထူးခဲ့ကျမအမေကလည်းမသက်သာရှာပါဘူးရှင်လှေတဲ့ဝင်သမျှရေကိုအမေကပုံးကြီးနဲ့ခတ်ခတ်ထုတ်ခဲ့ကျမတို့ကရွာမှာနေရင်လည်းအဖေနဲ့အမေလှေနဲ့ပြန်လာမဲ့ချင်းတွေပျော်ခဲ့ရတာပေါ့ဒါကြောင့်ကျမဥရိယရွာရဲ့ကျေးဇူးကျမရှိပါကျမရဲ့ငယ်ဘဝတို့ဆောက်ရှောက်ကျွေးမွေးပြည့်စုံခဲ့တာရွာကကျမဆွေမျိုးတွေပါထားပါတော့ကျမအဖေကတရက်တော့အဲ့လိုလှေထိုးရင်းနဲ့စိတ်ကန်းတစ်ခုမှကတ်တော့အဖေကလှေဦးထိတ်ကနေပြောင်းမှုဖက်လိုက်ကြည့်အဖေကတောက်ရင်းနဲ့စဉ်းစားတယ်အင်းငါမွေးထတာတာသမီးက6ယောက်ငါတောင်အခုလိုဆင်းရဲပန်းတောင်လှေထိုးပြီးစားနေရငါမပေးစရာအမွေဆိုလို့လည်းဘာမှမရှိဘူးငါတောင်လှေထိုးစားရမှာတော့ငါသားသမီး6ယောက်သူတို့ဘုရားရတ္တီရဲ့အတွက်ငါဘာပေးနိုင်မလဲကျမအဖေကစဉ်းစားတယ်စဉ်းစားရင်းနဲ့ကျမအဖေလှေထိုးသားကြီးရဲ့ခေါင်းထဲမှာအသိဉာဏ်တစ်ချက်အဖေကဝင်သွားတယ်အဲ့ဒါဘာလဲဆိုရင်လှေလော်လှေခတ်နဲ့အတက်ကဲမဲ့တယ်မှာဝင်တန်းတာဖြစ်မြဲငါပညာမတက်လို့ငါပညာမတက်လို့ငါလေထိုးစားနေရငါသားသမီးတွေကိုငါပစ္စည်းဥစ္စာအမွေမပေးနိုင်ဘူးပညာအမွေပေးမယ်ဆိုပြီးကျမအဖေကကျမတို့မောင်နှမ6ယောက်ကိုဟောဒီဥဒိယရွာလေးကနေပြီးတော့တက္ကသိုလ်ကြီးရှိတဲ့မန္တလေးမြို့စီကိုခေါ်သွားကျမကမြို့ရောက်မှပညာတက်တယ်လို့ပြောတာမဟုတ်ပါဘူးအဲ့ဒီခေအဲ့ဒီအခါကကျမတို့ရွာတွေမှာဘုန်းကြီးကျောင်းနဲ့ရှင်ပြီးဖွင့်တဲ့မူလာတန်းပညာရေးပဲရှိတာဘူးအခုတော့ဟောဒီဂင်ရဲ့ကြောင်းအထကခွဲတဲ့အမလီဂင်ရဲ့ဖွင့်ပြတာနေဖွင့်ပြတာနဲ့အတူတူပါပဲ။တော့ကျမတို့မန်လေးကိုရောက်တယ်။တို့တို့ပြောကြပါစို့။အဲ့ဒီလိုလေတို့သားကြီးရဲ့လေဦးထိတ်ကအတွေးတစ်ချက်လင်းသွားလိုက်ချင်းဒီကျမရဲ့ဘဝတစ်စက်ချူပြောင်းလဲသွားခြင်းပဲဖြစ်ပါ။ဒါကြောင့်မို့ကျမတို့တောသူတောင်သားတွေတနည်းအားဖြင့်ကျမတို့ဆွေမျိုးတွေနော်ကျမနေသူနေသားတွေပညာတတ်ဖို့လိုပါတယ်ဆိုတာလေးကိုအဓိကပြောပြရစီ။20ရာစုကို21ရာစုအဝင်မှာကဘာမှာညံသွားတဲ့အတန်ကြီးတန်တန်ရှိအဲ့ဒီအတန်ကဘာလဲဆိုရင် knowledge is power knowledge is power ပညာသည်တကူတဲ့ပညာသားလျင်အဓိကပညာတတ်ကိုတတ်မှဖြစ်မယ်ဆိုတဲ့အတန်ကြီးကကဘာမှာညံသွားခဲ့အဲ့ဒီအတန်ကိုအသုံးချနိုင်တဲ့တိုင်းပြည်တွေကလေးဖွံ့ဖြိုးတိုးတက်တာအဲ့ဒီအတန်ကိုကျမတို့အရေးတယူမရှိတဲ့တိုင်းပြည်တွေကျမတို့ဒီနေ့အထိဖွံ့ဖြိုးတိုးတက်မှုမရှိသေးဘူးကျမတို့ကဒီကနေပြီးလှမ်းပြီးကြည့်ရင်ကျမတို့ဒေတာတွင်းနိုင်ငံဖြစ်တဲ့စင်ကာပူနိုင်ငံပေါ့နော်စင်ကာပူနိုင်ငံကျမရောက်ခဲ့ပါတယ်ကျမနိုင်ငံသားရောက်တော့ကြွားချင်တာမဟုတ်ပါဘူးနော်စင်ကာပူနိုင်ငံကျမတို့ကဒီကနေလှမ်းပြီးအထင်ကြီးနေတာစင်ကာပူနိုင်ငံဆိုတာတကယ်တော့စင်ကာပူမြို့လေးတစ်မြို့တည်းကိုပဲစင်ကာပူနိုင်ငံလို့ခေါ်တာရှင့်ကျမတို့မြမပြည်လို့ဟောဒီလိုရွာတွေလည်းမရှိဘူးတခြားတစ်မြို့တွေလည်းမရှိဘူးရန်ကုန်မြို့လေးလောက်ရှိတဲ့စင်ကာပူမြို့လေးကိုစင်ကာပူနိုင်ငံလို့လုပ်ထားတာကျမတို့ကဘာမြေပုံတစ်ချက်ကိုချပေးလိုက်မယ်ဆိုလို့ရှိရင်ကျမကိုယ်နိုင်ငံကိုချက်ချင်းဟောလို့လက်နဲ့ဒေါက်ခနဲ့ထောက်ပြနိုင်ဟောဒီမှာခါလေးခြိုက်လိုက်ဘင်္ဂလားပင်တယ်ဩဒါရခိုင်ကမ်းမြောင်ဒေသလေဟောဒီခြောက်ကလေးဆင်းနေတာတနင်္သာရီကမ်းမြောင်ဒေသပေါ့ဒါတို့နိုင်ငံกว่าလို့ကျမကချက်ချင်းလက်နဲ့ထောက်ပြနိုင်ဒါပေမဲ့စင်ကာပူနိုင်ငံသားတွေမင်းတို့စင်ကာပူနိုင်ငံဘယ်မှာလဲလို့မေးရင်တို့နိုင်ငံကိုချက်ချင်းလက်ထောက်မပြနိုင်သူတို့နိုင်ငံကိုချက်ချင်းလက်နဲ့ထောက်ပြီးမပြနိုင်ကျမတို့လက်သေးညှက်လိုက်ပြီးဆိုလို့ရှိရင်နော်ဒီလက်သေးကွင်းလေးလွင့်သွားတဲ့လောက်ကလေးပဲသူတို့နိုင်ငံရှိတယ်မလေးကျိုးဆွဲကိုအရင်ရှာရှာပြီးတော့မှအဲ့ဒီထိတ်မှရှိတယ်ဟောဒီမလေးကျိုးဆွဲထိတ်ကဒါလေးပေါ်กว่าဒုစင်ကူနိုင်ငံဆိုတာသူတို့ကသူများနိုင်ငံကိုရှာပြီးမှသူတို့နိုင်ငံကိုထောက်ပြလို့ရတဲ့နိုင်ငံကျမရောက်သွားခဲ့နော်စင်ကူနိုင်ငံအဲ့ဒီစင်ကူနိုင်ငံဆိုတာဟိုးလွန်ခဲ့တဲ့နှစ်ပေါင်း50တုန်းကအခုလိုတဲတောင်ပြည်ကြီးပဲစင်ကာပူနိုင်ငံမှာဘာတရားစာတမှမထွက်ဘူးကျွန်းတည်လည်းမထွက်ဘူးရေနံလည်းမထွက်ဘူးစံစဘာလည်းမထွက်ဘူး
ကြောက်စိမ့်လည်းမထွက်ဘူးတဘာဝတက်ငွေလည်းမထွက်ဘူးကျင်းဒီလည်းမထွက်စင်ကူနိုင်ငံသားတွေဘာလို့စားလဲသူတို့ဒီတဲတောင်မြင်းနဲ့ဆက်ဆက်တဲ့ပင်လယ်ဘက်ကိုထွက်ပြီးငါဖန်စားကြတဲ့တငါတွေတွေပဲရှင်ငါဖန်စားတယ်အဲ့ဒီငါလေးတွေကိုတောင်မြင်းမှာထားပြီးလာဝဲတဲ့လှေလေးတွေကိုရောက်ပြီးအဲ့ဒီလိုဘဝကိုရက်တည်ခဲ့ကြတဲ့စင်ကူဆိုတာတကယ်တော့တငါရွာလေးတရွာပဲအဲ့ဒီတင်ငါရွာလေးတရွာမှာခေါင်းဆောင်ဆောင်တယောက်ပေါ်ပေါက်လာခြင်းသည်စင်ကူနိုင်ငံဟာကမ္ဘာမှာဖွံ့ဖြိုးတိုးတက်မှုအမြန်ဆုံးသောနိုင်ငံဖြစ်ကနေစံထားတယ်။စင်ကူနိုင်ငံမှာဝင်းကြီးချုပ်ကြီးလီကွမ်ယူဆိုတာတက်လာ။လီကွမ်ယူကကျမတို့မြန်မာနိုင်ငံရန်ကုန်မြို့1965ခုနှစ်ကရောက်လာခဲ့။65ခုနှစ်ကရောက်လာခဲ့။ရန်ကုန်ကိုတွေ့သွားတော့လီကွမ်ယူကအံ့ဩသွားတယ်။ဟာကြည်စမ်းပါဦး။ရန်ကုန်ဆိုသောမြို့ကြီးဟာနတ်ပုံနတ်နန်းကြီးတမျှပါလား။တစ်ပင်ပန်းမင်းရလဲตาရဆူပြေးလိုက်တာကတ္တရာလမ်းကြီးရလဲဖြူဖြောင်းလို့ကြည်စမ်းမအောင်လှလိုက်တဲ့ရွှေတကုံဖျားကြီးရလဲတပ်ပယ်စေကြည်ညိုစရာအံ့ဩသွားတယ်ငါယွာကလေးစင်ကာပူငါရဲ့တငွာယွာကလေးစင်ကာပူကိုလဲဟောဒီရန်ကုန်မြို့ကြီးလို့ဖြစ်ချင်လိုက်တာနောင်လာမဲ့အနှစ်20ကြာရင်ငါယွာကလေးစင်ကာပူရန်ကုန်မြို့ကြီးလို့ဖြစ်စေရမယ်လို့ပဏိဌာန်ချပြီးပြန်သွားတယ်ပြန်သွားပြီမဲ့သူ့နိုင်ငံကိုရောက်လို့ကြည့်လိုက်တဲ့အခါမှာသူစိတ်ဓာတ်တော်တော်ကျပါဘာဖြစ်လို့လဲကျမစိုးစိုးကပြောလို့သူ့နိုင်ငံမှာဘာတရားစာရမှမထွက်သူ့လူမျိုးတွေပင်လယ်ဘက်ကိုငါဖန်စားနေကြတဲ့တငါတွေငါဘယ်လိုလုပ်ပြီးရန်ကုန်မြို့ကြီးကိုမြှောင်လုပ်မလဲဒါပေမဲ့တရက်တော့လီကွမ်ယူကသူ့တိုင်းပြည်တွေကအဖိုးတန်တဲ့တရားစာတားကြီးကိုတွားတွေ့အဲ့ဒါဘာလဲဆိုရင်လူတွေကြီးစမ်းမအောင်တလောက်တောင်အဖိုးတန်တဲ့တရားစာတားတွေရှိနေပါလျက်ကနဲ့ငါမမြင်မိလေချင်းငါတိုင်းပြည်ထဲမှာတိတဲ့အဖို့တန်တဲ့တရားစတာရှိရအောင်မလားငါတိုင်းသူပြည်သားတွေကတရားစတာတွေပဲပေါ့ငါဒီတိုင်းသူပြည်သားတွေကိုဒီလူတွေကိုပညာတွေနဲ့ရင်းနှီးမြုပ်နှံလိုက်ရင်ငါတိုင်းပြည်မှာပညာဆိုတဲ့တရားစတာတွေငါရပြီပေါ့အဲ့ဒီအတွေ့ဝင်လိုက်တာနဲ့တိုင်းပြည်ထဲမှာရှိတဲ့သူတိုင်းသူပြည်သားတွေကိုပညာတတ်တယ်ဖြစ်အောင်လီကွမ်ယူကငွေထုတ်တယ်နော်တိုင်းသူပြည်သားမှန်သမျှပညာတတ်တယ်ဖြစ်အောင်ငွေထုတ်လိုက်တဲ့စင်ကူကကနေ့ဖွံ့ဖြိုးတိုးတက်သွားကျမတို့အခုသွားတယ်အမလီနင်းစရာမြေကြီးမရှိဘူးအလုံးကွန်ကရစ်တွေခင်းထားတယ်ကွန်ကရစ်တွေခင်းထားတယ်ဆိုလို့ကျမတို့ကအထင်မကြီးနဲ့သူတို့ကအဲ့ဒီလိုကွန်ကရစ်ခင်းပြီးတိုက်တယ်တိုက်တယ်အထက်ထဆောက်မှသူတို့ကနေလောက်တာစင်ကာပူနိုင်ငံကလေးမြေပေါက်စေးလဝါးလေးနဲ့တအုပ်စာအုပ်ကြည့်လိုက်အဲ့ဒါကျမတို့ဗမာငွေ300ရှိတဲ့ကျမအမျိုးတွေအိမ်ပြန်လို့ရှိရင်ကိုယ့်အိမ်ကအိမ်ဝိုင်းထဲကမြေကြီးကိုဟောလို့လက်ဝါးနဲ့အုပ်ပုပ်ပြီးတော့သိန်း300နဲ့မြောက်ကြည့်ကြသမှာအမလီတထဲတွေကြီးပဲနော်တော်တဲ့ကမြေမပါသေးဘူးကိုနေတဲ့ခြံဝိုင်းကိုလက်ဝါးလေးနဲ့အုပ်အုပ်ပြီးသိန်း300နဲ့မြောက်ကြည့်ကျမတို့ကတထဲတွေရှင်ကျမတို့ဗမာတွေကအင်မတန်ချမ်းသာကျမတို့မြန်မာနိုင်ငံဟာတထဲနိုင်ငံဖြစ်ပါတယ်ကျမတို့မြေတွေပေါ်တယ်တရားစာတာတွေကျမတို့ထွက်တယ်စင်ကာပူနိုင်ငံဘာမှမထွက်ဘူးလို့ကျမပြောခဲ့တယ်ဟုတ်တယ်ကျမတို့ကသူတို့သွားပြီးလှောင်မယ်ဟာမင်းတို့စင်ကာပူနိုင်ငံဘာထွက်လို့လဲမင်းတို့ဘယ်မလဲဆန်စပါးထွက်တာမင်းတို့ဘယ်မလဲကျွန်းစ်ထွက်တာမင်းတို့ဘယ်မလဲကြောက်စိမ်းထွက်တာကျမတို့ကသွားပြောရင်စင်ကာပူလူမျိုးတွေကမငင်းမှမရှိဝင်ခံပါလေဟုတ်ပါလေကွာတို့တိုင်းပြည်ဘာမှမထွက်ပါဘူးဘာတရားစားတာမှမထွက်ပါဘူးအေးဒါပေမဲ့တို့တိုင်းပြည်ကပညာရှိတယ်ကွာပညာတွေရှိတယ်မင်းတို့လာခဲ့လေလို့သူတို့ကအဲ့ဒီလိုခေါ်တော့ကျမတို့ကသွားရတယ်နော်ကျမတို့နိုင်ငံထဲမှာရှိတဲ့လူငယ်လေးတွေနော်ပညာတတ်ဆိုတော့လူငယ်လေးတွေရောလူငယ်တော်တော်များများဒီကနေ့အာဆီယံအိန္ဒိယနိုင်ငံတွေစီတွားပြီးအလုပ်လုပ်ကြစင်ကာပူမှာရောမလေးရှားမှာရောဒီထိုင်းနိုင်ငံမှာရောเนาะပညာရှိရအောင်ကျမတို့ကတွားရကျမတို့နိုင်ငံဟိုတစ်ချိန်တော့အင်္ဂလိပ်နေကျက်လက်အောက်မှာနေခဲ့ရတဲ့အားလုံးသိတယ်နှစ်ပေါင်း100ကျော်เนาะအင်္ဂလိပ်နေကျက်လက်အောက်မှာနေခဲ့ရတဲ့ဂျပန်က3နှစ်တောင်စစ်ထည့်သွားလိုက်ဒီအချိန်တော့ဟိုအင်္ဂလိပ်လူမျိုးတွေဂျပန်လူမျိုးတွေကစစ်ဖက်နဲ့တည်းကျမတို့တိုင်းပြည်တွေကိုနင့်ပြီးဝင်လာတာရှင်စစ်ကားကြီးတွေနဲ့ကျမတို့တိုင်းပြည်ကိုအုပ်ချုပ်တယ်သူတို့ကတိုင်းတစ်ပါးလာပြီးတခင်နဲ့ကျမတို့ကကိုတိုင်းပြည်တွေကိုနေပြီးဂျွန်နဲ့အဲ့တော့ကျမတို့မျိုးချစ်ပုဂ္ဂိုလ်တွေကတော်လန်နဲ့1948ဇန်နဝါရီလ4ရက်နေ့မှာကျမတို့လွတ်လပ်ရေးရခဲ့တယ်ကျမတို့ဂျွန်ဘွားကလွတ်ပြီလို့ကျမတို့ကဒီလိုခံယူကြဒါပေမဲ့ကျမစဉ်းစားကြည့်ပါနော်တကယ်ပဲကျမတို့ကဂျွန်ဘွားကလွတ်ပြီလားနော်ကျမတို့တကယ်ကျွန်ဘွားလွတ်ပြီလားလို့ကျမစဉ်းစားကြည့်ခင်ဗျာကျမအခုရက်နေတဲ့နေရာမှာကျမအခုတတ်ထားတဲ့မျက်မှန်လေးကစပြီးတော့ဒီမိုက်ခရိုဖုန်းနော်ဒီခန်းစည်းတွေဒါတွေဟာကျမတို့ပြည်တွင်းပြစ်ဟုတ်ကဲ့လားဒါတွေကကျမတို့ပြည်တွင်းမှာလုပ်တဲ့ပြည်တွင်းပြစ်တွေဟုတ်ကဲ့လားကျမမျက်မှန်စပြီးသူများနိုင်ငံဤပညာနဲ့လုပ်တဲ့ပစ္စည်းတွေကိုကျမတို့နိုင်ငံကပတ်စံပေးပြီးဝယ်သုံးနေရတာရှင်
ဥမာတစ်ခုပေးရလို့ရှိရင်ကျမတို့ခလေးလေးတွေရေးနေကြတဲ့ခဲတံလေးတွေကျမတို့တိုက်ပြီးတဲ့မှာကြောင်သားတွေတန်းနဲ့ချီပြီးရှိခလေးတွေရေးနေတဲ့ခဲတံလေးတွေကျမတို့တရုတ်ပြည်ကနေတင်သွင်းရခဲတံတစ်ချောင်းကိုတစ်ချက်ပဲသူတို့အမြတ်ယူကုန်တော့တစ်နှစ်တစ်နှစ်ကျမတို့ကတရုတ်နိုင်ငံကိုပေးရတာတန်းနဲ့ချီပြီးငွေတွေပေးနေရတယ်အဲ့ဒါနီးပညာနဲ့ကျွန်ပြုခံရတယ်ခေါ်ပါတယ်ကျမတို့နေပညာမှာကျမတို့ကနောက်ကျနေတဲ့အတွက်ကျမတို့ကသူများနိုင်ငံတက်တဲ့နေပညာတက်တဲ့နိုင်ငံရဲ့ဂျွန်ပြူချင်းကိုကျမတို့ခံနေရတယ်။ဒါကြောင့်မလို့ကျမတို့ကပညာတက်ဖို့လိုတယ်ဆိုတာကျမအဲ့ဒါကိုပြောချင်တာ။ကျမတို့ဒါဖြစ်ရင်ကျွန်တော်တို့ကဘွဲ့ရပြီးသားပဲဒေါက်ကင်ရင်ထူးရဲ့ကျွန်တော်ကဆိုရင် MBBS ကျွန်တော်ကဆရာဝန်ကျွန်တော်ကအင်ဂျင်နီယာနော်ကျွန်တော်ကဆိုလို့ရှိရင်ဓာတုဗေဒမေဂျာနဲ့ပြီးတာသိပ္ပံဘွဲ့စသဖြင့်ကျမကိုပြောเสียရှိပါတယ်။ကျွန်တော်ပညာတက်မဟုတ်ဘူးလား။ဒါလည်းပညာပဲပေါ့သို့တော်လည်းကျမတို့တိုင်းပြည်ကအဲ့ဒီဘွဲ့ကိုဒစိတ်ကိုပဲပညာလို့ပညာအဲ့ဒီဘွဲ့မှာဒစိတ်မှာဆုံးသွားကဘာမှာကျမတို့ဤပညာတွေတားခက်စားလာပြီလေအလုံးသိတဲ့အတိုင်းပဲเนาะဤပညာခက်စားလာကျမတို့တိုင်းပြည်ရဲ့ပညာကြီးရဲ့ကျမတို့ဘာနဲ့သွားနေမှန်းကိုမသိတာเนาะထားပါတော့ပညာကြောင့်ကျမများများမပြောတော့ပါเนาะကျမနောက်မှာဆရာနေဝင်းမြင့်လည်းရှိသေးတယ်အဲ့တော့ကျမတို့ကဘွဲ့ကိုမှာပညာမဟုတ်ပါပညာယူစရာနေရာနှစ်နေရာရှိပါတဏျာကတော့အခုလိုစာတင်ကြောင်းကြီးတွေကပေးတဲ့ပညာတွေပေါ့ကျမတို့ကန့်ကူလက်လက်ဝါလုံးလေးကစပြီးတက်ကတူဘွဲ့ရတဲ့ဒီသင်ခဲ့တဲ့ပညာကလည်းပညာပါပဲနောက်ပညာတစ်ခုကဘာလဲဆိုရင်ကျွန်တော်တို့ဘွဲ့မရဘူးကျွန်တော်တို့ဆယ်တန်းမအောင်ကျမတို့ကတောသူတွေလေးတန်းတောင်မအောင်ကျမတို့အားငယ်စရာမရှိပါဘူးရှင်ပညာယူစရာနောက်တည်းရာရှိပါတယ်အဲ့ဒါဘာလဲဆိုရင်စာအုပ်စာပေတွေဇီးရပါတယ်ကျမဆိုးဆိုးရပဲပြောခဲ့ပြီ။နော်ကျမအဖေကကျမကိုပညာရဖြစ်အောင်တင်တယ်။ဒါပေမဲ့ကျမစာရေးဆရာမဘဝကိုရတာကျမစာအုပ်စာပေတွေဖတ်လို့။ကမ္ဘာပေါ်မှာညာကောင်းဆုံးလူမျိုးဖြစ်အစ္စရေးလူမျိုးတွေဖြစ်တယ်လို့ပညာရှင်တွေကသုံးသပ်ကြပါတယ်။အစ္စရေးဆိုတာဂျူးလူမျိုးတွေပေါ့နော်။ဂျူးလူမျိုးတွေကကမ္ဘာပေါ်မှာညာကောင်းဆုံးလူမျိုးတွေဖြစ်တယ်။ဒါပြင်ဂျူးလူမျိုးတွေကဘာဖြစ်တော့ညာကောင်းရတာလဲ။ပညာရှင်တွေလေ့လာတဲ့အခါမှာဂျူးလူမျိုးတွေဟာသူတို့ရဲ့သားသမီးကိုပြုစုပြောထောင်တဲ့နေရာမှာအင်မတန်စနစ်ကြတယ်။ဘလောက်တရားစနစ်ကြလဲဆိုရင်ခလေးလေးရနော်ဒီအုံနောက်ကလေးကသူစပြီးညာရီလေးဖွင့်ပြူလာပြီဒါကဖေဖေဒါကမိမိဒီကားကိုကိုင်ရင်ပူတယ်ဒါကိုကိုင်ရင်အေးတယ်အဲ့ဒီလိုလေးတိတဲ့အရွယ်ရောက်ပြီဆိုတာနဲ့ဂျူးမိခင်တွေကဘာလုပ်လဲဆိုရင်စအုပ်တအုပ်ပေါ်မှာပြားရည်လေးတစ်စက်ချပေးပြားရည်လေးတစ်စက်ချပေးပြီးတော့ခလေးကိုအဲ့ဒီစအုပ်ပေါ်ကပြားရည်ဆက်ရှာနဲ့အရက်ခိုင်းဆာနဲ့ရက်လိုက်တဲ့အခါမှာခလေးကပြားရည်ဆိုတော့ခြုံတာပေါ့ရှင်ခြုံတော့သဘောကျသွားတယ်စာအုပ်မြင်ခလေးကလှန့်လန့်တောင်းတယ်စာအုပ်ကိုလက်ညှိုးထိုးပြတယ်အဲ့လိုခလေးစာအုပ်တောင်းတိုင်းတောင်းတိုင်းဂျူးမိခင်လေးဖခင်လေးကစာအုပ်ပေါ်မှာပြားရည်လေးတစ်ဆက်တစ်ဆက်မပြတ်မကွက်ချပေးတယ်ခလေးကလည်းအဲ့ဒီပြားရည်ဆက်ကိုရက်တယ်စာအုပ်မြင်ရင်ခလေးကဒီအရသာရမယ်ဆိုတာခလေးရဲ့နှလုံးသားတဲ့ခလေးရဲ့အုံနောက်ထဲကိုတခါတည်းမိပါရီကထည့်ပေးလိုက်။စာအုပ်ကိုယူနိုင်တဲ့အရွယ်ရောက်တော့ခလေးကကိုယ်တိုင်ယူတယ်။ဖတ်နိုင်တဲ့အရွယ်ရောက်တော့ကိုယ်တိုင်ဖတ်တယ်။ဂျူးတွေကစာဖတ်တယ်။ဒါကြောင့်မို့ဂျူးတွေဒီကမ္ဘာပေါ်မှာညာအကောင်းဆုံးလူမျိုးတွေဖြစ်လာ။ကမ္ဘာမှာသိပ္ပံပညာရှင်အိုင်စတိုင်ကဂျူးလူမျိုးပဲရှင်။နော်။အဲ့တော့ကျမအမျိုးတွေကျမနေသူနေသားတွေကျမကအဲ့ဒါပြောချင်တာ။ဘွဲ့ဆိုသောပညာမှပညာမဟုတ်ဘူးစာအုပ်စာပေဖတ်ဖို့လိုတယ်ကျမစာရေးဆရာမထွက်တဲ့ဥရိယကြီးရွာစာကြည့်တိုင်းမရှိသေးတာကျမစိတ်မကောင်းပါဘူးနော်ကျမစာကြည့်တိုင်းကြီးကိုထူထောင်ဖို့နော်စာအုပ်လူဖို့ကျမဘက်ကအမြဲတမ်းအဆင်သင့်ပါဒါပေမဲ့စာကြည့်တိုက်ကိုထိမ့်သိမ့်မဲ့ပုံကွာအင်မတန်အရေးကြီးပါဒီထက်ကျမတို့စာအုပ်စာပေကိုစိတ်ဝင်စားမဲ့လူစာဖတ်မဲ့သူလိုပါတယ်ကျမယူအကုန်ကျမစัจจိတကြီးဖြစ်ဖို့ကျမမစွမ်းဆောင်နိုင်သူကျမဆွေမျိုးတွေကိုလည်းစဖတ်ဖို့ကျမမစီယုံနိုင်သေးဘူးကျမစာအုပ်တွေလှမ်းလှူတယ်ကျမအမျိုးတွေစီနော်စာအုပ်စင်တွေရှိပါတယ်ကျမညီမခမလွင်ဒီထဲမှာပါတယ်ဘယ်နဲ့ရောက်လဲကျမစာအုပ်တွေကိုလက်ပံကောင်းကြောက်ဦးရဲထည့်ထားတာနော်တိတ်ကောင်းတာကျမတို့ယူအစာအုပ်စင်သွားအတူခိုးကြအောင်အဲဘူးဒီချောက်တို့လက်ပံကောင်းကြောက်တို့ပေါ့နော်ဒါကျမတို့တို့နှိမ့်ပြီးပြောတာမဟုတ်ပါဘူးအင်မတန်ချစ်စရာကောင်းတယ်တို့ကမြတ်နိုးပြီးတိတ်ထားတာရှင်ဒါငါအမှရေးတဲ့စာအုပ်လေးပေါ့နော်အဲ့တော့ဒီလိုစာသင်ကျောင်းတွေကစာပြီးတော့နော်ခလေးလေးတွေကိုစာဖတ်ဖို့ကျမတို့ဆွဲဆောင်ရတယ်နော်ဆွဲဆောင်ရတယ်စာဖတ်ဖို့ရစာပေရရတဲ့ပညာတည်နော်ကျမတို့သင်တဲ့ဘွယ်ပညာထက်ပို့ပြီးအသိဉာဏ်ကျွဲပါတယ်နှလုံးသားထဲလည်းပိုရောက်တယ်ရှင်တော့ဒါကြောင့်ကျမ
နေသူနေသားများကျမတို့ရင်သွေးတွေနောက်မျိုးဆက်တွေစာဖတ်တဲ့လူမျိုးဖြစ်ဖို့ပြုစုပျိုးထောင်ပေးဖို့ကျမတိုက်တွန်းချင်ပါနော်ဒါကျမတို့ပညာနဲ့မြင့်တင်ညာဖို့ပေါ့နော်နောက်တစ်ချက်ကျမတို့စိတ်ဓာတ်တွေမြင့်မြင့်ထားလိမ့်မယ်ကျမတို့ဗမာလူမျိုးကအခုဆိုရင်ကျမဒီသားနေပို့ပြီးကြားရဘလို့ကြားရလဲဆရာမကြီးရောက်သွားပြီဆိုရင်ကျွန်တော်တို့လူမျိုးကစိတ်ဓာတ်ကိုအရင်ပြရမှာဆရာမကြီးစိတ်ဓာတ်ကိုကမဟုတ်တာကျွန်တော်တို့လူမျိုးတွေကကြည်လေဘာညာတယောက်ကိုတယောက်အပြစ်ပြောတဲ့အတန်ဒါတွေကျမတို့ကြားလာတာကြားတဲ့အခါမှာကျမလူမျိုးတွေကိုကျမလေ့လာကြည့်ပါတို့လူမျိုးတွေတကယ်ပဲစိတ်ဓာတ်အောင်တန်းကြတဲ့လူမျိုးလားဘယ်ဟုတ်မလဲရှင်ကျမတို့ကအင်မတန်အထက်တန်းကြတဲ့စိတ်ဓာတ်ရှိတဲ့လူမျိုးပါကျမပြောခဲ့သလိုအင်္ဂလိပ်ကနှစ်ပေါင်း100ကျော်ကျမတို့ကျွန်ပြူသွားတယ်ဒါပေမဲ့အင်္ဂလိပ်ကကျမတို့ဗမာတွေကိုမှတ်ချက်ပေးသွားတာကကျမတို့ဗမာလူမျိုးတွေ software society နူးညံ့သိမ်မွေ့တဲ့လူမျိုးလို့အင်္ဂလိပ်ကမှတ်ချက်ပေးသွားတာပါเนาะဒါကြောင့်ကျမတို့နူးညံ့သိမ်မွေ့တဲ့လူမျိုးဆိုတာကျမတို့ကယဉ်ကျေးတဲ့လူမျိုးအထက်တန်းကြတဲ့လူမျိုးလို့မှတ်ချက်ပေးသွားတာဖြစ်ပါတယ်เนาะကျမတို့ကအင်မတန်အထက်တန်းကြတဲ့လူမျိုးကိုယ်ပိုင်စပီးကိုယ်ပိုင်စကားကျမတို့ရှိကျမအခုပြောနေတဲ့ဗမာစကားတကဘာလုံးလိုက်ရှာကြည့်ကျမတို့လူမျိုးပဲပြောတာကျမတို့အခုကာကြီးခါခွေအခရာတွေကျမတို့ကိုယ်ပိုင်ရှင်နော်အာဆီယံနိုင်ငံတွေမှာရှိတဲ့နိုင်ငံတွေကြည့်အင်ဒိုနီးရှားတို့ဖိလစ်ပိုင်တို့မလေးရှားတို့သူတို့မှာကိုယ်ပိုင်အခရာမရှိဘူးသူတို့ထွက်တဲ့စကားကိုအင်္ဂလိပ်စလုံးတွေယူပြီးမွေးစားရတာကျမတို့ကသူတို့ထက်ပိုပြီးယဉ်ကျေးမှုအဆင့်တန်းမြင့်နေဒါကြောင့်ကျမတို့ကစိတ်ဓာတ်တန်ဖိုးတွေကျမတို့မြင့်ရတယ်စိတ်ဓာတ်တန်ဖိုးနဲ့ပတ်သက်ပြီးเนาะကျမစံထားတဲ့ပုံကူတယောက်အကြောင်းကိုကျမပြောပြရစေเนาะကျမစံထားတဲ့ပုံကူတွေကဘာမာရောမြန်မာမာရောအများကြီးရှိပါဒါပေမဲ့ပေးတဲ့နဲ့ရင်းနှီးပြီးသားဖြစ်တဲ့ပုံကူတယောက်အကြောင်းကိုကျမပြောချင်ပါအဲ့ဒီပုံကူကကျမတို့တိုင်းပြည်ရဲ့မြို့သားကောင်းဆောင်ကြီးဘိုးချုပ်အောင်ဆားလောင်လဲလူဒီမများမထင်ရှားပါဘူးရှင်ဒီလိုပါပဲနိုင်ငံတော်ဤအတိုင်းမင်္ဂပုံကူလူတုကောင်းဆောင်ဒေါ်အောင်ဆန်းစုကြည်လောက်လဲကဘာမကျော်ပါဘူးဒါပေမဲ့အဲ့ဒီပုဂ္ဂိုလ်နှစ်ဦးကိုနောက်ွယ်ကနေပြီးတော့ပြုစုပြောထောင်ပေးခဲ့ပါတော့မဟာတိရိတုဒ္ဓမဒေါခင်ကြီးရဲ့စိတ်ဓာတ်ဟာကျမစံထားရတဲ့စိတ်ဓာတ်ဖြစ်ပါတယ်ဒေါခင်ကြီးဆိုတာအလုံးသိကြတဲ့အတိုင်းဘိုးကျောက်အောင်ဆိုင်ရဇနီးဘိုးကျောက်ကတော်ဒေါခင်ကြီးပေါ့နော်ဒေါခင်ကြီးရဲ့ဇာတိကဟိုးမြောင်းမြသူမြောင်းမြ ABM ကျောင်းကနေပြီးတော့ဆယ်တန်းအောင်ပြီးတော့ဒေါခင်ကြီးကသူလာပြုတင်တန်းတက်ခဲ့အဲ့ဒီဒေါခင်ကြီးတို့သူနာပြုဖြစ်တဲ့အချိန်မှာကျမတို့တိုက်ပြီးက1942ခုဂျပန်ရဲ့လက်အောက်မှာကြာရောက်နေတဲ့အချိန်ပေါ့ဂျပန်ခေတ်ကြီးမှာဂျပန်ခေတ်ကြီးမှာဂျပန်ကဝင်လာအင်္ဂလိပ်ကအပြေးမှာအဲ့ဒီအင်္ဂလိပ်နောက်ကိုလိုက်သွားတဲ့ဆရာဝန်တွေသူနာပြုတွေအများကြီးပဲဒါပေမဲ့တိုက်ပြီးကိုချစ်တော့မျိုးချစ်တဲ့ဆရာဝန်တွေသူနာပြုတွေကတော့တိုက်ပြီးထဲမှာကြာရစ်ခဲ့ကျမတို့တိုက်ပြီးထဲမှာဆေးရုံကြီးအဲ့ဒီအချိန်ကရှိဘူးဒါပေမဲ့တိုက်ပြီးစစ်ဖြစ်ပြီဆိုတော့ဆေးရုံဆိုတာနိုးလာပြီဆိုပြီးတော့ဆရာကြီးဒေါက်တာဥပတန်းကနေပြီးတော့ရန်ကုန်မြို့မှာဆေးရုံကြီးဖွင့် BIA ဆေးရုံကြီးလို့အဲ့ဒီခေတ်ကနာမည်ပေးတယ်ပေါ့အဲ့ဒီဆေးရုံကြီးမှာဒေါခင်ကြီးကလာပြီးအလုပ်လုပ်တော့ဒေါခင်ကြီးရဲ့အရေးချင်းကိုစစ်ဆေးကြည့်လိုက်တဲ့အခါမှာအင်မတန်အဆင့်မြင့်တဲ့သူနာပြုဆရာမကြီးဒေါခင်ကြီးကိုတခါတည်းအဆင့်မြင့်သူနာပြုဆရာမယာဒူတန်ပီးထောက်က42ဂျပန်ခေတ်ကြီးမှာတခါတည်းဂျပန်နေနဲ့အင်္ဂလိပ်တွေကိုတိုက်ထုတ်ပစ်လိုက်အဲ့ဒီမှာကျမတို့တိုင်းပြည်ကဘိုးချုပ်အောင်ဆန်းဆိုတဲ့လူငယ်လေးကိုစပြီးတည်လာခဲ့တာတို့တိုင်းပြည်ကိုနေချက်တွေကနှစ်ပေါင်း100အင်္ဂလိပ်တွေအုပ်ချုပ်ထားတာဟာတို့မှာဗမာစစ်တပ်ရှိတယ်လေအင်္ဂလိပ်တွေမှာရှိတာမဟုတ်ဘူးတို့မှာဗမာစစ်တပ်ရှိတယ်တို့ဗမာစစ်တပ်ရဲ့ခေါင်းဆောင်တို့ဗမာစစ်တပ်ရဲ့စစ်ဘုံချုပ်ကဘိုးချုပ်အောင်ဆန်းနဲ့အသက်မှာ28နှစ်ထဲရှိသေးတာလေဗျာဘိုးချုပ်အောင်ဆန်းဘိုးချုပ်အောင်ဆန်းဆိုတဲ့နာမည်ကကျမတို့တိုင်းပြည်ထဲမှာတော်တော်လေးကိုခေတ်စားလာတယ်ပေါ့နော်တော်တော်လေးကိုဘိုးချုပ်ကိုနာမည်ကြီးလာတဲ့အချိန်အဲ့ဒီမှာဂျပန်ခေတ်မှာဘိုးချုပ်ကစစ်ဝင်ကြီးပါစစ်ဝင်ကြီးတယောက်ဘိုးချုပ်အောင်ဆန်းအပြင်းပြားတယ်ဆိုတဲ့သတင်းကတရက်တော့ဆရာဝန်ကြီးဒေါက်တာဥပတန်းစီကိုရောက်လာရောက်လာတဲ့အခါမှာဆရာကြီးကကဲသူနာပြုဆရာမလေးမတ်တင်ထွေးကိုလွှတ်လိုက်တယ်ဘိုးချုပ်အောင်ဆန်းကိုအဖျားသွားတိုက်ကြီးစမ်းတော့တိုက်တဲ့အခါမှာအဖျားက103လေးဘိုးကျောင်းဆာကြောင်ကတန်းနေလဲပြောနေပြီစစ်အတွင်းကအင်္ဂလိပ်ကိုတိုက်ခဲ့ရတဲ့လို့ဘိုးကျောင်းဆာစစ်ပန်းပြီးတော့ဖျားတယ်အဲ့ဒီမှာသူနာပြုဆရာမလေးမတင်ထွေးရဆရာကြီးဒေါက်တာဥပတန်းကပြန်ပြီးအစီရင်ခံတယ်ဘိုးကျောင်းကအဖျား103လေးတတိလဲမရတစ်ချက်ရတစ်ချက်ဖြစ်နေပါတယ်ဆရာကြီးအဲ့လိုပြောတဲ့အခါမှာဆရာကြီးဥပတန်းချက်ချင်းပဲဆေးရုံတင်ဖို့လုပ်တယ်ပေါ့နော်ဂျပန်ခေတ်ကဆေးရုံကြီးမှာဘိုးကျောင်းဆာအတွက်အခန်းတစ်ခန်းပေးတယ်
ဘုရားဆန်းလို့အထင်ကရပုဂ္ဂိုလ်မျိုးကိုတာမန်သူနာပြုဆရာမနဲ့တော့မဖြစ်ဘူးသူနာပြုဆရာမအဆင့်မြင့်သူနာပြုဆရာမမခင်ကြီးနဲ့မှဖြစ်မယ်ဆိုပြီးဒေါခင်ကြီးကိုဘုရားဆန်းကပြုစုဆောက်ရှောက်ဖို့တာဝန်ပေးတယ်အဲ့ဒီမှာဇာလန်းကစတာပေါ့ရှင်နော်ကျမတို့ဘိုးချုပ်ကအင်မတန်ကြွားကြတာလေအလုံးသိတဲ့တိုင်ဆေးဆိုလည်းမတောက်ဘူးနော်ဆေးဆိုလည်းမတောက်ဘူးသူ့ကိုယ်သူဖျားတာတောင်သူကစိတ်တည်တိုးနေတယ်အရေးတယ်မဗျာတိုင်းပြည်လွတ်လပ်ရေးမရသေးဘူးဂျပန်တွေကိုပြန်ပြီးချရမယ်အလုပ်ရှိနေတယ်မခင်ကြီးခင်ဗျားကြားတယ်မို့လားကျွတ်တို့တိုင်းပြည်တဲ့ကိုဂျပန်တွေခုဒီကောင်တွေပရိုက်နားရိုက်ခြေသေးခွန်ခွာလက်သေးခွန်ခွာကျွတ်ကဂျပန်ကိုပြန်တော်လှန်ရမယ်တာဝန်ဂျပန်ကိုမောင်းထုတ်ရမယ်တာဝန်ကျွတ်မှာရှိသေးတယ်အရေးတဲ့ကျုပ်ကလာဖြားနေဒေါခင်ကြီးကတော့အပြုံးမပြတ်ဘူးပေါ့ဟုတ်တယ်လေအဲ့တော့ဘိုးချုပ်ကအခုဘာဖြစ်လို့ဆေးရုံကတက်တာလဲဟာကျုပ်ကြမ်းမှချင်လို့ပေါ့ဗျဘာဖြစ်လို့ကြမ်းမှချင်တာလဲဘိုးချုပ်ရဲ့ဟာကြမ်းမှမှကျုပ်ကအခုပြောတဲ့ဂျပန်နေကျုပ်တိုက်ထုတ်ရမယ်မောက်ထုတ်ရမယ်လေမခင်ကြီးကျုပ်တို့နိုင်ငံထဲမှာသူတို့ရှိနေတာကမကောင်းတာကျုပ်ရေဆုံးရေဗျာကျုပ်တာဝန်ယူဖို့ရှိတယ်အဲ့လိုဆိုရင်ဘိုးချုပ်ကြမ်းမှမှဖြစ်မှာပေါ့ဒါကြောင့်ကြမ်းမှချင်းကိုကျုပ်ဆေးုံလာတက်တာပဲလေကြမ်းမှချင်းစစ်တော့မှာပေါ့ဘိုးချုပ်ရဲ့စသဖြင့်အဲ့ဒီလူလေးချော့ပေါ့တိုက်ရထားပါတော့နေ့စဉ်နဲ့အမြတ်နော်ဒီသူနာပြုဆံမလေးမခင်ကြီးကအင်တန်ချက်တည်ရှိမနဲ့လင်းလာပြီဆိုသူနာပြုဝတ်စုံလေးနဲ့ကောင်းမှာစရုံးလေးထုံပန်းလေးတပွင့်နဲ့ပန်းပြီးနေ့စဉ်နဲ့အမြတ်တွေ့ပါမြင်ပါများတော့ဘိုးချုပ်ဆန်းကမေတ္တာရှိလာတယ်ပေါ့နော်ဘိုးချုပ်ဆန်းနဲ့ဒေါက်ခီကြီးနဲ့တူနေတူမေတ္တာညကြခေါင်းကဘိုးချုပ်ဆန်းကရဲဘော်တွေရီးစားထားတဲ့ကြားရင်ရဲဘော်တွေအိမ်အောင်ပြုတ်ရမယ်ဆိုရင်သူကနှခမ်းကြီးဆူနေတာနော်နှခမ်းကြီးဆူပြီးရဲဘော်တွေကိုရန်လုတ်တယ်နော်မင်းတို့ကလည်းကွာတိုင်းပြည်တကယ်အရေးကြီးတဲ့အချိန်တည်းမှာမင်းတို့ရဲ့စိတ်ကူးရင်ဆန်တဲ့အလုပ်တွေကိုဥစားမပေးစားမှနဲ့ကွာဘာကွာညာကွာနဲ့ဘိုးချုပ်ကအဲ့ဒီလိုရဲဘော်တွေကိုစိတ်ကောက်တတ်တယ်ရှင့်ဘိုးချုပ်ကသူတကယ်အိမ်အောင်ပြုတ်ရမယ်သူတကယ်မင်္ဂလာဆောင်ရမယ်လို့တော့ရဲဘော်တွေကလည်းသူ့ကိုပြန်စိတ်ကောက်ကြတယ်တဲ့ချစ်စရာတိတ်ကောက်တာပဲနော်ဒီစာလေးကိုဖတ်ဘယ်လိုကောက်တယ်လဲဘိုးချုပ်ကသူတို့ထက်ချစ်တဲ့မခင်ကြီးဆိုတာရှိသွားပြီလားဘိုးချုပ်ကိုတိတ်ချစ်ကြတယ်လားသူတို့ရဲဘော်တွေကနောက်တစ်ချက်ဘိုးချုပ်ဆန်းကအိမ်အောင်ပြုတ်လိုက်ပြီဆိုလို့ရှိရင်တိုင်းပြည်အပေါ်လုံမဲ့အလုပ်တွေရော့သွားမှာလားတိုင်းပြည်ချစ်တဲ့စိတ်ရော့သွားမှာလားဆိုတဲ့စိတ်နဲ့အင်မတန်နှမျောကြတယ်ထားပါတော့ဘိုးချုပ်အောင်ဆန်းတဲ့ဒေါခင်ကြီးကပူပြီးသုံးနှစ်ကြီးပါဒေါခင်ကြီးကကြီးတာနော်သုံးနှစ်ကြီးတယ်ဒေါခင်ကြီးနဲ့ဘိုးချုပ်ဆန်းတဲ့မင်္ဂလာဆောင်မယ်ဆိုမင်္ဂလာဖိတ်စာတွေဝေပြီးသုံးရက်အလိုမှာတရက်တော့ဘိုးချုပ်ဆန်းကဂျပန်စစ်ပူတွေကလာပြီးခေါ်သွားတယ်နော်ခေါ်သွားပြီးတော့ဘိုးချုပ်ဆန်းကိုမလုပ်လဲဆိုတော့သူတို့ကလူပြိုညပေါ့နော်မင်္ဂလာဆောင်တော့မယ်ဘိုးချုပ်ဆန်းကိုဘတ်စလာနိုင်အဲ့ရဝိုင်းကြီးနဲ့အဲ့ခါအဲ့ဒီအချိန်ခါမှာဘိုးချုပ်အောင်ဆန်းတို့ကလည်းဂျပန်စစ်ပူတွေနဲ့ပေါက်နေရတဲ့ကာလဆိုတော့ဘိုးချုပ်ဆန်းအဲ့ရက်တွေတောက်ပြီးပြန်လာပြန်လာပြီးဥယိုင်းဆိုတော့ဘိုးချုပ်ကဟာမဆောင်တော့ယာယီထိုးပြီးတော့ဝင်လာဒေါခင်ကြီးကထပြီးမတွေ့ဘူးရှင်ဟောဒီလိုစပွဲမှာဘိုးချုပ်ထိုင်မှရှင်ဟိုဘက်တီတီကြီးကြီးပဲသူကကြိုတယ်ဘိုးချုပ်ထိုင်မှဒီဘက်ကနေထိုင်တယ်ဘိုးချုပ်ဆန်းရဲ့မျက်နှာကိုစူးစီကြည့်ပြီးပြောတယ်ဘိုးချုပ်အဲ့ဒီအချိန်ဒီကိုအောင်ဆန်းလို့မခေါ်ပါဘူးလက်မထက်ရမချင်းနော်ဘိုးချုပ်အခုလို့သာအရက်တွေတောက်နေမယ်ဆိုရင်ဘိုးချုပ်နဲ့ကျမရှေ့ဆက်ရမယ်ခရီးဘယ်နည်းနဲ့မှမဖြစ်နိုင်ပါဘူးရှင်ကျမတို့မင်္ဂလာဆောင်ဖိတ်စာတွေဝေထားတာလည်းရှိပါစေတော့မင်္ဂလာပွဲကြီးကိုဖြတ်သိမ်းပြလိုက်အောင်ပါလို့ဒေါခင်ကြီးကဘိုးချုပ်ရဲ့မျက်နှာစစ်စစ်ကြည့်ပြီးခတ်တီတီခတ်တင်းတင်းနဲ့တောင်းဆိုအဲ့ဒီမှာဘိုးချုပ်ဆန်းလန့်သွားတယ်လန့်သွားတယ်မူးနာတွေပြေးသွားတယ်ခေါင်းကိုခါပြီးတော့ဒေါခင်ကြီးရဲ့မျက်နှာကိုစိစိဆက်ဆက်ကြည့်ပြီးဘိုးချုပ်ကလည်းပြန်ပြောတယ်မခင်ကြီးကျုပ်ဒီနေ့ကစပြီးတေတဲ့အထိဘယ်တော့မှရက်မတော့တော့ဘူးခမရကိုကျုပ်ဂတိပေးတယ်ဗျာဘိုးချုပ်ကဆန်ဂတိတီးခဲ့တယ်ရှင်သူကကြာဆုံးသွားတဲ့အထိအရက်တောက်ဖို့မပြောနဲ့ကျွန်တော်တို့ခေါင်းဆောင်ဟာသူ့ရဲ့အိတ်ချိန်စားချိန်တောင်မမှန်ခဲ့ပါဘူးအလုံးတည်တဲ့တိုင်အင်တာနက်ထဲကိုကြည့်လိုက်ဆိုမှဘိုးချုပ်ဆန်းကိုခုနှစ်အလိုက်ဘိုးချုပ်ဆန်းရဲ့ရုပ်ပုံလွှာတွေကိုကျမတို့အင်တာနက်ထဲကိုရိုက်ကြည့်လိုက်ဆိုမှ1948ခုသူကြဆုံးကနီးလေလေဘိုးချုပ်ဟာပိန်ပိန်ကြသွားတယ်ပယိုးကြီးတွေကငေါထွက်ပြီးလက်လက်ချောင်းကြီးတွေကရှေးပြီးတော့ငေါထွက်နော်အယိုးတွေကထောင်းအဲ့လောက်ထီအောင်ခေါင်းဆောင်ကပိန်ချုံကြနော်အဲ့လောက်ထီအောင်ဒါပေမဲ့ဘိုးချုပ်ကသူ့ဂတိကိုတီးခဲ့တယ်ထားပါတော့ဘိုးချုပ်နဲ့ဒေါခင်ကြီးနဲ့အိမ်အောင်ကြတော့သားသမီး၃ယောက်ဝေးဖွားတယ်။ဒါကျမတို့အားလုံးသိ။အဲ့ဒီသားသမီး၃ယောက်နဲ့မိသားစု၅ယောက်နော်မိဘ၂ပါးနဲ့မိသားစု၅ယောက်ကိုအ
အဲ့ဒီဂျပန်ခေတ်ကစစ်ဝင်ကြီးတယောက်ရဲ့လဆာဟာတလားတလားဖူလုံဖို့ဒေါခင်ကြီးဟာတော်တော်ချိုးချိုးချာချာသုံးဆွဲခဲ့ရတယ်ဘူဂျိုအောင်ဆန်းတို့များတိတ်အားတာပဲနော်ကျမတို့ကအခုခေတ်ဝင်းကြီးတွေကိုတွားပြီးမျက်စီနဲ့မြင်လို့တော့မရဘူးပေါ့ဂျပန်ခေတ်ကဘူဂျိုအောင်ဆန်းတို့လိုဝင်းကြီးတယောက်ဟာရတဲ့လဆာလေးနဲ့မိသားစု၅ယောက်ချိုးချံချွေတာစားရတလားတလားအဲ့ဒီအဲမှာကျမတို့ဘိုးကျောင်းဆန်းကဘလောက်တိအောင်အမှားမတိတတ်တယ်လဲဆိုရင်ဧည့်သည်ကြီးပါပါလာတယ်မနက်မိုးလေးဘိုးကျောင်းဆန်းဟာအိမ်ကနေထွက်သွားတယ်ထွက်သွားလိုက်တာမိုးဆုံဆုံးချုပ်မှသူ့အိမ်ကိုပြန်ရောက်တယ်ဘာဖြစ်လို့လဲထွက်သွားပါပြီဆိုရင်နိုင်ငံ့အရေးတွေလို့ကဒါပေမဲ့ဘိုးကျောင်းဆန်းကသူ့စိတ်ထဲမှာတခုတော့တတိထားတယ်အဲ့ဒါဘာလဲဆိုရင်နေ့လယ်စာကိုသူ့အိမ်ပြန်စားတယ်နေ့လယ်စာအိမ်ပြန်စားမှခလေးတွေနဲ့သူတွေ့ရပြန်ဘူးမနေ့မိုးလင်းသူထွက်သွားတဲ့အချိန်မှာခလေးတွေကအိတ်နေတယ်။သူပြန်လာတဲ့တကောင်တနွဲကြတယ်လေတာသမီ၃ယောက်ကအိတ်နေ။ဒီတော့နေ့လယ်စာသူအိမ်ပြန်စားရင်တာသမီ၃ယောက်နဲ့သူတွေ့ရတယ်ပေါ့။ဒီတော့နေ့လယ်စာကိုသူအတက်နိုင်ဆုံးပြန်ပြန်စားတယ်။အဲ့လိုပြန်စားလို့ရှိရင်လည်းဧည့်သည်တွေကပါပါလာတယ်။သူ့ရဲ့ရဲဘော်တွေပါရင်ပါလာမယ်နိုင်ငံရေးမိတ်ဆွေတွေပါရင်ပါလာမယ်။ပါလာတိုင်းပါလာတိုင်းဘိုးကျော်ဆန်းအိမ်ထဲဝင်လာပြီဆိုတာနဲ့မခင်ကြီးဘာချက်လဲဟာငါရဲဘော်ကြီးပါလာတယ်ငါမိတ်ဆွေတွေပါလာတယ်သမီးခုဟာဟာဘာဟာညာအဲ့လိုလုပ်ဒေါခင်ကြီးကဧည့်သည်တွေပြုံးပြီးဧကံပြီခေါင်းထဲမှာသမီးဘွဲကြီးပြင်ထားရပြီကိုအောင်ဆန်းလုံလာပြန်ပြီထားပါတော့သမီးဘွဲကိုလှလှပါပါဖျောက်ဧည့်သည်တွေစီမံပြီးကျွေးရဒေါခင်ကြီးကဒါပေမဲ့အဲ့ဒီနေ့မှာဒေါခင်ကြီးကမိသားစုကိုသူကဥပဒေတစ်ခုထုတ်ဘာဥပဒေလဲဆိုတော့ family stay back family stay back ဒီကနေ့မိသားစုနောက်ဆုံးနေအဲ့ဒါတွေပို့ရင်တို့မိသားစုပို့တဲ့ဟာကိုစားမယ်အဲ့ဒါတွေမပို့ရင်ဒီကနေ့တနက်မိသားစုထမင်းတနက်လှကြမယ်ဆိုတော့ဥပဒေကိုမိသားစုကသဘောတူထားတယ်အဲ့ဒါတွေထမင်းကျွေးလိုက်လို့မကြမ်းဘူးဆိုရင်အဲ့ဒီတာသမီ၃ယောက်ဟာအဲ့ဒီတနက်မစားခဲ့ရဘူးဆိုတော့ကျွန်မစားရီဖတ်မှသိရတယ်အဲ့လောက်တရားဒေါခင်ကြီးကမိသားစုပေါ်မှာစီကံကြီးပါတယ်။ဒေါအောင်ဆန်းစုကြည်အကျယ်ချုပ်ကလွတ်လာတော့နိုင်ငံသားတရင်တောက်တယောက်ကလာပြီးအင်တာဗျူးလုပ်တယ်။ဒေါအောင်ဆန်းစုကြည်ဖေဖေနဲ့ပတ်သက်ပြီးတနည်းအားဖြင့်ဘိုးကျောင်းဆန်းနဲ့ပတ်သက်ပြီးစာအုပ်တွေလည်းအများကြီးထွက်တယ်။တိုက်ပြည်ထဲမှာရှိတဲ့လူတွေကိုမေးလို့ရှိတယ်ဘိုးကျောင်းဆန်းကြောင့်အများကြီးပြောနိုင်ကြတာပဲ။လူတိုင်းလူတိုင်းပြောနိုင်တယ်။ဒါပေမဲ့မေမေနဲ့ပတ်သက်ပြီးမိခင်ဒေါခင်ကြီးနဲ့ပတ်သက်ပြီးစာအုပ်တွေလည်းမရှိဘူး။မေးရင်လည်းလူတိုင်းကမပြောနိုင်ဘူး။ဒေါ်ဆန်းစုကြည်ကိုပဲကျွန်တော်အင်တာဗျူးရမှာပဲ။ဒေါ်ဆန်းစုကြည်မိခင်နဲ့ပတ်သက်ပြီးမိခင်မှာရှိတဲ့အရေးချင်းကိုပြောပါဆိုရင်ဘာကိုပြောမလဲ။ဒေါ်ဆန်းစုကြည်ကမဆိုင်မတွက်ဖြေတဲ့ရှင်။အဲ့ဒါပါလဲဆိုတာဝန်ယူမှု။နံပါတ်၁ချက်ကျမမေမေကတာဝန်ယူမှုရှိတယ်။ဒီနေရာမှာကျမဆိုင်းဆိုင်ကြီးဥအောင်သိရဲ့စကားလေးလူငယ်တွေအတွက်မျှဝေခြင်းပါ။ဆိုင်ဥအောင်တရားပြောပါတယ်တာဝန်နဲ့ပတ်သက်ပြီးလူငယ်တွေလူငယ်တွေတာဝန်သိတတ်မှုဟာမင်းတို့ရဲ့ကိုကျင်တရားနဲ့ဆိုင်တယ်လူငယ်တွေကိုကျင်တရားကောင်းရင်တာဝန်သိကိုကျင်တရားမကောင်းတဲ့လူငယ်တွေကတော့တာဝန်မသိတတ်ဘူးเนาะလူငယ်တွေတာဝန်သိမှုဟာမင်းတို့ရဲ့ကိုကျင်တရားနဲ့ဆိုင်တယ်လူငယ်တွေတာဝန်ယူမှုဟာမင်းတို့ရဲ့တတိနဲ့ဆိုင်တယ်လူငယ်တွေတာဝန်ထမ်းဆောင်မှုဟာမင်းတို့မှာရှိတဲ့အရေးချင်းနဲ့ဆိုင်တယ်အရေးချင်းရှိတဲ့လူငယ်မှာတာဝန်ထမ်းဆောင်နိုင်တယ်ဆိုင်ကောင်တရားဒီလိုပြောခဲ့ပါဒီနေရာမှာဒေါက်ထရီကြီးကိုတမိဖြစ်သူဒေါအောင်ဆန်းစုကြီးကပထမဦးဆုံးပြောလိုက်တဲ့အချက်ဟာတာဝန်ယူမှုနံပါတ်၁ချက်ကျမမင်မေကတိတ်စီကံကြီးတယ်ရှင်စီကံနဲ့ပတ်သက်ပြီးပြောကြစရာဆိုရင်အလွန်အကျုံလွတ်တာပြောလို့ရပါတယ်ဒေါအောင်ဆန်းစုကြီးထိုင်ရင်ကျမတို့လိုပဲခုံကိုမိထိုင်တာလိုလက်ကိုတင်းထိုင်တာလိုမရှိဘူးအမြဲတမ်းခါကိုမတ်ပြီးတော့စမတ်ချအောင်ထိုင်တယ်ကိုရုတ်နေချင်းကိုက်နေချင်းမရှိဘူးခါရုတ်တစ်ဖြောင်းနဲ့ထိုင်ဗမာလိုပြောရင်ဘယ်တော့မှအင်္ဂလိပ်စကားကိုကြားညက်ပြီးမပြောဘူးဗမာလိုပြပြသားသားရှင်းရှင်းလင်းလင်းပြက်ပြက်သားသားပဲပြောတယ်အင်္ဂလိပ်လိုပြောကြသလားဆိုလို့ရှင်လည်းကမ္ဘာကုလသမဂ္ဂမှာမိန့်ငုံပြောတဲ့အခါမှာဟိုတောင်အာဖရိကနိုင်ငံကဖုံးတော်ကြီးဒက်စမွန်တူတူကလက်ဖျားခါတယ်ဒေါအောင်ဆန်းစုကြည်အင်္ဂလိပ်ကောင်းလိုက်တာအဲ့ဒီလိုပုံကူမျိုးဒီစီကန်းနေပေါ့ဒေါအောင်ဆန်းစုကြည်ကိုမိခင်ကပေးခဲ့တယ်နောက်တစ်ချက်ကျမမိမိကတတ္တိရှိတယ်ရှင်လူတွေကအောက်မေ့တယ်ဖိဖိမှတတ္တိရှိတယ်ထင်တာမဟုတ်ဘူးကျမမိမိကပိုပြီးတတ္တိရှိတယ်ကျမမိမိဒီဘာကိုမှမကြောက်တတ်ဘူးရှင်အဲ့ဒီတတ္တိတွေအဲ့ဒီမကြောက်တရားတွေကိုကျမကိုအမွေပေးတာမိမိပါပဲ
ဒါကိုကျမလက်ခံယုံကြည်ပါတယ်။ဘာဖြစ်လို့လဲဆိုတော့ဒေါန်ဆန်းစုကြည်နှစ်နှစ်သမီးမှာဖခင်ဘိုးချုပ်အောင်ဆန်းကြာဆုံးသွားတာဖြစ်ပါတယ်။ဒေါန်ဆန်းစုကြည်မှာရှိသောအရေးချစ်တဲ့ဒီမိခင်ဤဆုံးမတွင်တင်ပဲ့ပြင်ထိမှတ်မှုအောက်မှာဖြစ်ပေါ်လာသောအရေးချစ်များဖြစ်ပါတယ်။နော်။ကျမတို့တိုင်းပြည်မှာနော်။အမဲစွန်ကြီးတစ်ခုရှိခဲ့ပြီ။နှစ်စဉ်နှစ်တိုင်းလဲအာဇာနည်နေ့အဖြစ်ကျင်းပနေတာအလုံးသိပါ1948ခုနှစ်ဇူလိုင်19ရက်နေ့ပေါ့နော်ဇူလိုင်19ရက်နေ့မှာဘိုးကျော်ဆန်းနေတကွအာဇာနည်ခေါင်းဆောင်ကြီးများလှုပ်ကြံခံရတယ်လှုပ်ကြံတက်ခတ်တော့သူကဂလုံးဥစော့နဲ့အပေါင်းပါများလှုပ်ကြံတက်ဖြတ်အာဇာနည်ကြီးတွေကြားဆုံးသွားပြီးဥစော့ကိုခုန်တင်စစ်ဆဲတဲ့အခါမှာအပြစ်ရှိတယ်ဆိုပြီးကြိုးပေးပြီးကွက်မြက်ပြလိုက်ဇူလိုင်19ရက်တိုင်းကျမတို့တိုင်းပြည်မှာအာဇာနည်နေ့အခမ်းအနားတွေကျင်းပတယ်ကောင်းဆောင်ကြီးများကိုအလေးပြုတယ်ဂလိုဦးစွန်းနဲ့အဖွဲ့ကိုကျမတို့ကရှောက်ချကြတယ်နှစ်စဉ်နှစ်တိုင်းကျမတို့ကျင်းပလာကြတာနှစ်ပေါင်း80ရှိခဲ့ပြီနော်ဒါပေမဲ့ကျမတို့ကအဲ့ဒီဘိုးကျော်အောင်ဆန်းမိသားစုနဲ့ဟာဒီဂလိုဦးစွန်းမိသားစုဒီမိသားစုနှစ်စုဒီတူပေါ်တူဘယ်လိုသဘောထားကြပါသလဲသူတို့မိသားစုနှစ်စုဒီတူနဲ့တူဘယ်လိုဆက်ဆံရေးရှိကြပါသလဲလို့ကျမတို့တိုင်းပြည်ကစိတ်ဝင်စားခဲ့ကြပါကျမကိုယ်တိုင်စိတ်ပုံစားခဲ့ဘူးခေါင်းထဲမှာမရှိခဲ့ဘူးပေါ့စိတ်ဝင်စားဘူးဆိုတာတဲ့နော်ကျမတို့ခေါင်းထဲမရှိခဲ့ဘူးဟာဘိုးကျောင်းဆံမိသားစုနဲ့ဂလုံးဦးစောမိသားစုသူတို့ဘယ်လိုနေကြလဲကျမခေါင်းထဲတစ်ခါမှမပေါ်ဘူးလို့ရှင့်ဒါပေမဲ့လွန်ခဲ့တဲ့နှစ်လောက်ကဒီ70 Journey မှာသတင်းတောက်မှလေးငိမ့်ငိမ့်နိုင်ကဦးစောရဲ့မိဒေါ်မွန်မွန်ရင်ကိုတွားပြီးအင်တာဗျူးပြီးတော့ဆောင်းပါးတစ်ပုဒ်ရေးလိုက်အဲ့ဒီဆောင်းပါးလေးရဲ့နာမည်ကဒီထဲမှာဖတ်ဖူးတဲ့လူလည်းရှိမှာဆောင်းပါးလေးရဲ့နာမည်ကလီလီဘန်းမြာတက်တီတီအဲ့ဒီဆောင်းပါးလေးကျမဖတ်ကြည့်ဦးစောနဲ့ဇနီးကဒေါ်သန်းခင်နော်ဦးစောနဲ့ဒေါ်သန်းခင်မှာဒေါ်ဘေဘီစောဆိုတဲ့တမီးလေးတယောက်မွေးပါအဲ့ဒီဒေါ်ဘေဘီစောကမွေးတာဒေါ်မွန်မွန်ရင်ပေါ့နော်အခုဒေါ်မွန်မွန်ရင်ကိုမီးဖြစ်သူကိုဗျူးတာမီးဖြစ်သူကိုအင်တာဗျူးသွားတယ်အဲ့ဒီမှာဒေါ်မွန်မွန်ရင်ကဒေါ်ခင်ကြီးနဲ့ပတ်သက်ပြီးပြောတာလေးတွေကိုပဲကျမရွေးပြီးပြောပြရစီကျမအဖွာဒေါ်သန်းခင်ကပြောသွားဘူးတယ်မခင်ကြီးဟာအင်မတန်စိတ်သဘောထားမြင့်မြတ်တဲ့မိမတရားကြီး1948ခုဇန်နဝါရီလ4ရက်နေ့တိုက်ပြည်လွတ်လပ်ရေးရပြီးတဲ့နောက်လွတ်လပ်ရေးရပြီဆိုတော့ကြဆုံးသွားတဲ့နိုင်ငံခေါင်းဆောင်ကြီးများရဲ့မိသားစုဇနီးတွေလူတွေကသွားပြီးမြောက်ပေးကြတယ်အထူးသဖြင့်မခင်ကြီးကိုသွားမြောက်ပေးကြတယ်ဦးစောမှာဒီစီဥစ္စာတွေအများကြီးကြံခဲ့တာမခင်ကြီးဦးစောရှီကလည်းရောချေးသွားတောင်းတာရောချေးတောင်းပိုင်ခွင့်ရှိတယ်ဦးစောကရန်ကုန်မြို့ပေါ်မှာခြံနေလဲမြေတွေအများကြီးကြိုက်ခဲ့တယ်ရတနာတွေဆိုတာပြည်တောင်းနဲ့ချင်းချင်းယူရတယ်မခင်ကြီးသွားပြီးရောချေးတောင်းမှာနိုင်ငံတော်ကိုရှောက်ထားပါခင်ဗျအများကြီးရမှာအဲ့ဒီလိုမခင်ကြီးကိုသွားပြီးမြောက်ပေးကြတယ်မြောက်ပြီးတော့မခင်ကြီးကဘာပြန်ပြောတယ်မှတ်တယ်မတန်းခင်နဲ့ကျမနဲ့ကမုတ်ဆိုးမှချင်းဘဝတူတယ်ပါရှင်မုတ်ဆိုးမကြီးတူတူကျမကဂုံရှိပြီးကြာရစ်ခဲ့တဲ့မုတ်ဆိုးမပါ။ तू ကတော့ဂုံမဲ့ပြီးကြာရစ်ခဲ့ရှာတဲ့မုတ်ဆိုးမ။နာမည်ပြည့်နဲ့ကြာရစ်ခဲ့ရှာတဲ့မုတ်ဆိုးမပါ။မတန်းခင်ရှိရကျမတပြားတစ်ချက်မှမရချင်ပါဘူးရှင်။တကယ်လည်းသွားပေးတာတော့မယူခဲ့ဘူးရှင်။အဲ့ဒီလိုစိတ်ဓာတ်မျိုးလေး။သွားပြီးတော့ဘုရားဆန်းရဲ့ဇနီးဒေါခင်ကြီးကသွားပြီးရောချေးတောင်းမှလာ तू အများကြီးရမှာ။ဒါပေမဲ့ဒေါခင်ကြီးစိတ်ဓာတ်ကသူလည်းမုတ်ဆိုးမကျမလည်းမုတ်ဆိုးမသူကတောင်းကျမထက်ဂုံမဲ့ပြီးကြာရစ်ခဲ့ရှာတဲ့မုတ်ဆိုးမကျမတပြားတစ်ချက်မှမလိုချင်ပါဘူးဆိုတော့အဲ့ဒီစိတ်ဓာတ်တန်ဖိုးတွေလေကျမဒေါခင်ကြီးကိုဆန်ထားတယ်ဆိုတာအဲ့ဒါတွေပေါ့နောက်တစ်ချက်အဲ့ဒီလိုမိသားစုဒီလောက်ကြံကြီးဖြစ်ပြီးနောက်နှစ်ပေါင်း30ကြာတဲ့အခါနှစ်ပေါင်း30တွင်သူမိသားစုတယောက်နဲ့တယောက်ဘယ်သူမှဆက်ဆံရေးမရှိခဲ့ကြဘူးပေါ့နော်နှစ်ပေါင်း30ကြာတဲ့အခါမှာဒေါ်မွန်မွန်ရဲ့မင်္ဂလာဆောင်မင်္ဂလာဆောင်ရောက်လာမင်္ဂလာဆောင်မဲဆိုတော့ဘေးတင်ပေးတယ်ပေါ့ကျမတို့ဒီထုံဆန်တိုင်းမေးတဲ့အခါမှာမင်္ဂလာအခါပေးပုဂ္ဂိုလ်ကဒေါ်မမွန်ရဲ့မင်္ဂလာဆောင်မှာမင်္ဂလာဗိတ်သိက်တန်းဖြစ်တဲ့ဟောဒီလိုမင်္ဂလာငွေပလာကြီးတဲ့မှာလီလီပန်းအဖြူတွေထိုးရမယ်လို့အခါတော်ပေးလိုက်အခါတော်ပေးလိုက်တော့လီလီပန်းအဖြူတွေရှာတယ်ရန်ကုန်မြို့ကဈေးတွေတွေကိုတွားရှာတယ်မတွေ့ဘူးပန်းချန်နေတဲ့ကိုလိုက်ရှာတယ်ချန်နေတယ်မှာလေလီလီပန်းအဖြူရှိရှိခါတိုင်းလီလီပန်းအဖြူတွေဈေးထဲမှာလဲတွေ့နေတယ်လို့ပန်းချန်ထဲမှာလဲတွေ့နေတယ်လို့နေ
အဲ့ဒီတကယ်တမ်းမင်္ဂလာဆောင်ရဲ့နေတော့ဘဲမှရှာမတွေ့ခဲ့ကဲရန်ကုန်မြို့မှာမရှိရင်ဘကိုးထီသွားရှာမယ်ဘကိုးကိုသွားရှာတယ်မတွေ့မော်လမြိုင်ကိုသွားရှာတယ်မော်လမြိုင်တော့ဟိုတစ်ဖက်ကဒီထိုင်ဘက်ကလာတဲ့လီလီပန်းနေရှိမှာပေါ့သွားရှာတယ်ဘယ်လိုမှကိုရှာမတွေ့လီလီပန်းနေမရတဲ့အဆုံးကျမအဖွာဒေါက်တန်ခင်ကဘယ်လိုအမိတ်ထုတ်တယ်လဲဆိုတော့ငါမြည့်ရဲ့မင်္ဂလာဆောင်မှာမင်္ဂလာအခါတော့ပေးထားတဲ့အဲ့ဒီလီလီပန်းနေမှာမထိုးရဘူးဆိုရင်မင်္ဂလာပွဲကိုရွှေ့ဆိုင်ပြစ်လိုက်လီလီပန်းရမှမင်္ဂလာဆောင်ရမယ်လို့ကျမအဖွာတစ်ချက်လို့အမိတ်ထုတ်လိုက်တယ်ကျမလည်းစိတ်တော်တော်ညစ်သွားတယ်ဒါပေမဲ့တရက်မှတော့မိတ်ဆွေတယောက်ကကျမတို့ချင်းရောက်လာပြီးသတင်းတစ်ခုပေးပါတယ်ရန်ကုန်မြို့ကြီးကခြံကြီးတစ်ခြံနဲ့မှလီလီပန်းဖြူတွေတွေ့ခဲ့တယ်အဲ့ဒီခြံဘယ်သူခြံလဲလို့မေးတော့တက္ကသိုလ်ရိတ်သားလက်ကဒေါခင်ကြီးရဲ့ခြံနဲ့မှကျမကဘယ်လိုမျက်နှာနဲ့သွားပြီးဝယ်ရမှာလဲကျမကဂလုံးစောမြည်လေဟိုကဘုကြောဆိုင်ရဲ့ဇနီးဒေါခင်ကြီးစိုက်ထားတဲ့ပန်းကိုကျမကဘယ်လိုမျက်နှာနဲ့သွားပြီးဝယ်ရမှာလဲရှင်ကျမမသွားရခဲ့ဘူးဒါပေမဲ့နောက်ဆုံးတော့ကျမစွန်စားမှုတစ်ခုလုပ်မယ်လို့ဆုံးဖြတ်လိုက်တယ်ကဲငါသွားဝယ်ကြည့်ရောင်းတော့လဲရောင်းပေါ့မရောင်းတော့လဲနောင်လီလီပန်းပုံမှပဲငါမင်္ဂလာဆောင်ရတော့မှာပေါ့ကျမသွားတယ်ချမ်းဆောင်ကြီးကိုမြည်တယ်လီလီပန်းရှိလားရှိတယ်ကျမဝဲချင်လို့ထားပါတော့ချမ်းဆောင်ကြီးကဒေါခင်ကြီးကြီးကိုတွားပြီးတော့တောင်းတယ်ဒေါခင်ကြီးကအေးရပေါ်တော့ဝရနာနေပြီးတော်တွဲကြီးကိုပြစ်ချပေးလိုက်ပြစ်ချပေးပြီးဒေါခင်ကြီးကတခွန်းပေးလိုက်တယ်ဘယ်သူမင်္ဂလာဆောင်နဲ့လဲမင်းတဲ့ခါမှာချမ်းဆောင်ကြီးကမရေတရေနဲ့မော့ကြည့်ပြီးဖြည့်ပြီးဥစောဒေါတန်းခင်တို့ရဲ့မိမင်္ဂလာဆောင်မှာဒေါခင်ကြီးကတစ်ချက်တွေ့သွားတယ်အဲ့ဒီအချိန်မှာဒေါခင်ကြီးဟာသူ့ရဲ့ဘဝကိုတကိုယ်တည်းအထီးကျန်စွာနဲ့ဖြတ်တန်းနေရတဲ့ကာလဖြစ်ပါတယ်။သားတွေတမီးတွေကနိုင်ငံရာချမှာရောက်နေကြတယ်။ဒေါခင်ကြီးကတခုတည်းတက္ကသိုလ်ရိတ်တာလမ်းနဲ့မှာသူ့ရဲ့မိဘကြောင့်ဇယိတ်ကလေးအတွက်အဲ့ဒီတက္ကသိုလ်ရိတ်တာလမ်းမှာပန်းဆိုင်ပြီးမိဘကြောင့်ဇယိတ်ဖားထေးခဲ့ရတယ်။ဘဝဆိုတာကျမတို့မသိခဲ့ဘူး။ကျမတို့နိုင်ငံရာမျိုးသားကောင်းဆောင်ကြီးရဲ့ဇနီးဒေါခင်ကြီးဟာသူ့စာဝင်နေမိဘကြောင့်ဇေယိတ်တွေလီလီပန်းနေပန်းနေဆိုင်ပြီးတော့မိဘကြောင့်ဇေယိတ်ဖားထင်းနေခဲ့ရတယ်လို့ကျမတို့တိုက်သူပြည်သားတွေကတခါမှကျမတို့မသိခဲ့ကြဘူးဒေါခင်ကြီးစိုက်တဲ့ပန်းကနှမျိုးပဲရှိပါတယ်တမျိုးကနှစ်စီပန်းတမျိုးကမင်္ဂလာပိတ်သိမ့်ပန်းပေါ့နော်ဒေါခင်ကြီးကမေးလိုက်တယ်နော်ဘယ်သူမင်္ဂလာဆောင်လဲဥစောဒေါတာခင်တို့ရဲ့မိမင်္ဂလာဆောင်သူကပန်းလေးတွေစိုက်ပြီးမိဖို့ကြောင့်စိတ်ဖာထင်းနေရမယ်။ဒေါခင်ကြီးစိတ်တက်ကလေးစားစရာကောင်း။ဘာလဲဆိုရင်ကျမတို့တိုင်းပြည်ရဲ့နော်ပထမဦးဆုံးသောအမျိုးသမီးတန်အမတ်နဲ့ခနေ့အချိန်ထိတူတူသောအမျိုးသမီးတန်အမတ်ဟာဒေါခင်ကြီးဖြစ်ပါတယ်။အိန္ဒိယနိုင်ငံနဲ့နီပေါ်နိုင်ငံပူးတွဲပြီးဂိုင်တဲ့တန်အမတ်ကြီးပေါ့။အမျိုးသမီးတန်အမတ်ကြီး။ဒါပေမဲ့ဒေါခင်ကြီးဟာပင်စင်ယူပြီးတက္ကသိုလ်ရိတ်သားလမ်းက channel ကိုသူလာနေတော့တကူတီလာနေတော့အဲ့ဒီတန်အမတ်ပင်စင်လာစားကိုသူငင်းခဲ့ပါတယ်။ဘာဖြစ်လို့လဲ?တိုင်းပြည်ဆင်းရဲနေတဲ့အချိန်မှာကျမအလုပ်မလုပ်ပဲပတ်စံမလုပ်ခြင်းဘူး။ကျမမလုပ်ခြင်းဘူးဆိုသူ့ရဲ့ပင်စင်လာစားငင်းခဲ့တယ်။အဲ့လိုပဲသူနာပြုဆရာမထောက်ပံ့ခြင်းကိုလည်းသူငင်းခဲ့တယ်။ဒေါခင်ကြီးခံစားတာတခုပဲရှိပါတယ်တိုင်းပြည်ရဲ့ဘူး။အဲ့ဒါဘာလဲဆိုရင်သူ့ရဲ့ခင်မဘိုးချုပ်အောင်ဆန်းရဲ့နော်ဘုရားဆိုင်တိုင်းပြည်အမျိုးသားကောင်းဆောင်ကြီးတွေထောက်ပံ့ခြင်းကိုတော့ဒေါခင်ကြီးကလက်ခံခဲ့ပါတယ်။အဲ့ဒါပါလေခင်မွန်းနယ်ရဲ့ကျေးဇူးတရားခင်မွန်းနယ်ရဲ့စက်ရိတ်ကိုသူတတလုံးခိုးလုံနေဆိုတော့သူပြခဲ့တာပါ။အဲ့လိုဘုရားဖြတ်တန်းနေရတဲ့ကာလမှာဟောဒီကလုံးဦးစောရဲ့မိကလီလီဖန်းနဲ့လာဝင်တယ်။သူတစ်ချက်တွေ့သွားတယ်။ပြီးတော့သူ့ရင်ထဲကစကားထွက်လာတဲ့။ဩမတန်းခင်တောင်မိတွေပါလေရနေမှာဟုတ်အခုပုံတိုင်းဆိုရင်ဖြင့်သူကတောင်းမိတယ်တတိုင်းတဝိုင်းကြီးနဲ့ကျမထက်ပိုးတောင်ကန်ကောင်းနေသေးတော့တယ်နော်မုဒိတာပွားလိုက်တာရှင်ဒင်းတော်မိသားစုကြောင့်ငါခင်မွန်းကြဆုံးပြီးငါအခုလိုဘဝဖြစ်ရတာဒင်းတို့ကြောင့်ဘောလို့မတွေ့ဘူးရှင်အခုလိုပုံတိုင်းဆိုသူကျမထက်တောင်ကန်ကောင်းသွားသေးတယ်နော်လို့မုဒိတာပွားတဲ့ဒေါခင်ကြီးရဲ့စိတ်တက်ကိုကျမသိလေးစားပါတယ်အဲ့ဒီမှာဒေါခင်ကြီးကပြောတယ်ချမ်းဆောင်ကြီးကိုကဲလီလီပန်းနေမင်းသူတို့အလိုရှိသလောက်ဖြတ်သွားပါစေပတ်စံမယူလိုက်နဲ့တော့ကျမကလက်ဖွဲ့လိုက်တယ်လို့ပြောလိုက်ပါရှင်ပန်းနေကိုတောင်လက်ဖွဲ့လိုက်တယ်အဲ့ဒီလိုစိတ်ဓာတ်မျိုးတွေရှင်နော်
ကျမတို့ထားဒေါ်မွန်မွန်ရင်ကိုဆက်ပြူတယ်အင်တာဗျူးဆရာမလေးငင်းငင်းနေရဒေါ်မွန်မွန်ရင်ဒေါ်ဆာစုကြည်နဲ့တွေ့မှုသလားဟာငါသမီးဘယ်လိုမေးလိုက်တာလဲဒေါ်ဆာစုကြည်နဲ့တို့ကြောင့်ဆရဲ့သမီးဒေါ်ဆာစုကြည်နဲ့ဂလုံးဦးစော့ရဲ့မိမွန်မွန်ရင်ဆိုတာမိုးနဲ့မြေလိုဘဝချင်းကွာခြားသွားပါပြီဘယ်လိုမျက်နှာနဲ့များဒေါ်ဆာစုကြည်သွားတွေ့ရမှာလဲတိတ်ကိုတွေ့ချင်ပါလေအမကိုတိတ်တွေ့ချင်ပါလေဒါပေမဲ့သွားမတွေ့ရဘူးကျမတို့မိသားစုကဘောဟာကိုဘလို့ဖြတ်တန်းခဲ့ရတယ်လဲဆိုရင်နော်ဂလိုဘူးစောမိသားစုမိတွေမြစ်တွေတာသမီးတွေကဘလို့ဖြတ်တန်းခဲ့ရကျောင်းမှာနေရင်လည်းသူတို့ဂလိုဘူးစောမိတွေတဲ့သူတို့ကဂလိုဘူးစောမြစ်တွေတဲ့ကျောင်းသားအချင်းချင်းရံဖြစ်တာတောင်မှကျမတို့ကကိုယ့်ကိုယ်ကိုအပြစ်ရှိတဲ့သူတွေနေရတယ်ဒီမိသားစုသူတို့အပြစ်တော့သူတို့တည်သားပဲဟဲ့လို့တစ်ဖက်ကအဲ့ဒီလိုမြင်းလာအောင်ကျမတို့ကနှိမ့်ချပြီးနေရပါတယ်ဒီအင်တာဗျူးလေးကိုဒေါက်ဆာစုကြည်ဖတ်မိသွားတဲ့အခါမှာသူဘာပြောတယ်ထင်ပါလဲကိုကိုရိုင်းကကျွလွန်မထားတဲ့အပြစ်ပေါ်မှာခလေးတွေကိုတလောက်မခံစားစေချင်ဘူးသူတို့ဘိုးကလည်းအဲ့ဒီခစ်ကဥပဒေရှိတဲ့အတိုင်းအပြစ်ကိုခံယူသွားပြီပဲဒီခလေးတွေမှာဘာအပြစ်မှမရှိပါဘူးကျမကလေကျမဖေဖေအကြောင်းကိုတွေးလို့ရှိရင်ကျမဖေဖေကိုတတ်သွားတာဂလုံးဦးစော့ငါဖေဖေကဂလုံးဦးစော့လက်ချက်ကြောင့်တည်သွားတယ်လို့ကျမတစ်ခါမှခေါင်းထဲကိုထည့်မထားပါဘူးပြီးတော့နိုင်ငံရေးဆိုတာဒီလိုပဲဖြစ်တတ်ပါတယ်လေအဲ့ဒီလိုစိတ်ဓာတ်မျိုးတွေကျမတို့စိတ်ဓာတ်တွေကိုမြင့်တရမှာဖြစ်ပါတယ်နော်စိတ်ဓာတ်တွေကိုမြင့်တရမှာရှင့်ကျမအမျိုးတွေကျမကတည်တာပေါ့ကျမတို့လူမျိုးအကြောင်းကျမအမျိုးတွေအကြောင်းကျမတို့လူမျိုးကတဦးနဲ့တူချစ်ကြသည်ဆိုတော့လည်းပဲသိမခံရဘူးရှင်အချင်းချင်းကျမတို့ကတထောင်နဲ့တွေ့ချင်ကြတယ်မင်းတူဖြစ်တော့နှံထားတယ်မင်းအခုပေဖြစ်ပြီငါတို့တူဖြစ်ပြီဆိုမင်းကိုနှံယုံမဲ့ဆိုတော့အဲ့ဒီလိုစိတ်ဓာတ်မျိုးတွေကျမတို့ဓာတ်တွေကိုဖျောက်ဖျက်ပြရမှာဖြစ်ပါခရစ်တိုက်ပြီးအတွက်အရေးကြီးဆုံးအလုပ်ဖြစ်တဲ့ငင်းချမ်းရေးကျမတို့ခေါင်းဆောင်ကလုပ်နေပါတယ်ကျမတို့ကအခုဟောဒီမှာပြည်သက်ကြီးနဲ့ကျမတို့ကမိအောင်ပေါက်မှာကျမတို့ကဒီလိုစာပေစကားတွေပြောနေပေမဲ့ကျမတို့ပတ်ဝန်းကျင်မှာရှိတဲ့ဟိုးအရှိမြောက်ကကချင်ပြည်နယ်ကျမတို့တိုင်ရင်သားတွေစစ်ပြေးနေရတယ်ဘုံတန်းကြောင့်ခြိပြက်လက်ပြက်တွေဖြစ်နေတယ်ကျမတို့ရခိုင်ဒေသကျမတို့တိုင်းရင်းသားတွေအားလုံးငြိမ်းချမ်းပါကျမတို့လည်းငြိမ်းချမ်းပါဖြစ်ပါကျမတို့ဒီတဘိုတဲ့ဝါဒထားလို့မဖြစ်ပါဘူးဒါကြောင့်ကျမတို့ခေါင်းဆောင်တွေနံပါတ်1ငြိမ်းချမ်းရေးကိုလုပ်နေပါတယ်ကျမတို့အားလုံးဒီနိုင်ငံသူနိုင်ငံသားများဖြစ်တဲ့အတွက်ကျမတို့ဘယ်အရာမဆိုငါနဲ့မဆိုင်ဘူးလို့နေလို့မဖြစ်ပါဘူးအဲ့လိုပါပဲကျမတို့လူငယ်မျိုးဆက်များရဲ့ရင်တဲ့နှလုံးထဲမှာလည်းအမုန်းတွေမျိုးတွေအာဃာတတွေလက်စားချေလိုမှုတွေဒုတိုင်းပြည်သမိုင်းဟာဒီလိုရိုင်းငယ်တဲ့ဒုတိုင်းပြည်သမိုင်းဟာဒီလိုဖြစ်ခဲ့တဲ့စသဖြင့်သမိုင်းတွေကိုသိပြီးသမိုင်းတွေကိုတင်ပေါင်းခြေတနာခြေနှိုင်တဲ့စိတ်ဓာတ်မြင့်တဲ့လူမျိုးများဖြစ်အောင်ကျမတို့ပြုစုပျိုးထောင်ပေးရမှာဖြစ်ပါတယ်เนาะကျမ Facebook ကနေပြီးတော့ဒီ post လေးတစ်ခုကျမဖတ်ရတယ်เนาะအဲ့ဒါဘာလဲဆိုလို့ရှိရင်ဒီကဘာကျော်လက်ဝေသမိုင်းကြီးပေါ့เนาะကဘာကျော်လက်ဝေသမိုင်းကြီးကလဝိတ်ကျွိုင်းနဲ့မှာတောက်နဲ့တောက်အသေးချေထုတ်တတ်ကြ။သူဟာပထမတချီသူ့မျက်ခုံးပွဲသွားတယ်။ဟိုတစ်ဖက်ကထိုးလိုက်။မျက်ခုံးကနေသွေးတွေဖြာကနေဆင်းကြ။နောက်တစ်ယောက်ကနှာခေါင်းရိုးကိုထိုးတယ်။နှာခေါင်းနှာနှုတ်လေးကျိုးသွား။သူဟာသုံးကြည့်စလုံးတခါတည်းလက်အကွဲခံနေရ။နောက်သူအပြန်တင်ပြီးထိုးတယ်။ခုနှစ်ချီမြောက်မှာတော့သူကတစ်ဖက်ကပြိုင်ဘက်ကိုသူနိုင်သွားတယ်။နော်တို့တို့ပြောကြပါစို့။သူဟာချန်ပီယံပွဲရသွားတယ်။သူ့ကိုချန်ပီယံတစိုက်ကြီးချိန်ပေးတယ်ချက်လက်မှတ်ဒေါ်လာသန်းနဲ့ချင်ချက်လက်မှတ်ကိုသူပေးတယ်အဲ့ဒီမှာသူ့ရှိတဲ့ဒါယာတွေကိုတပတ်ရေစိုးတပတ်ကလေးနဲ့ပုတ်ပြီးနားနေခန်းကိုလာတဲ့အခါမှာအမျိုးသမီးတစ်ယောက်ကသူ့ကိုဝင်တားတယ်လက်ဝဲကျော်ကြီးရှင်ကျမတာလီကင်ဆာယောဂါဖြစ်နေလို့အခုဆေးရုံတင်ထားပါတယ်ကျမမှာတားလေးကိုဆက်ကူစရာဆေးကူစရာမရှိလို့အဲ့ဒီလက်ဝေပွဲမှာနိုင်တဲ့ချန်ပီယံစီကကျမအလှခံမယ်ဆိုပြီးလာခဲ့ပါတယ်ကျမကိုပြူပါကျမတားလေးကင်ဆာဖြစ်နေလို့အဲ့လိုပြောတဲ့အခါမှာလက်ဝေကျော်ကြီးကစောစောကလက်ဝေကျော်ဝိုင်းနဲ့မှာအသေးချေထိုးတက်ခဲ့တယ်ပေါ့နော်ချင်းသေးတကောင်လို့ကြားတကောင်လို့ရဲရင်ခဲ့တဲ့အဲ့ဒီလက်ဝေကျော်ကြီးကကင်ဆာယောဂါဝေနာခံစားနေတားတယ်မအေရဲ့အလှခံတန်ကြောက်လိုက်ရတော့သူ့နှလုံးသားမနေနိုင်ဘူးနော်သူရတဲ့စုခြေတဝက်တိတိကိုအဲ့ဒီကလေးကင်ဆာယောဂါကုဖို့အတွက်ဆိုပြီးလက်မှတ်ထိုးပြီးချက်လက်မှတ်ကိုပေးလိုက်တယ်နော်အဲ့လိုပေးလိုက်ပြီးတော့နောက်တနေ့မနေ့လင်းတော့အပေါင်းတင်းနေရလာတယ်နော်အပေါင်းတင်းနေရလာတယ်ဟာလက်ဝေကျော်ကြီးခင်ဗျားတော့အလိန်ခံလိုက်ရပြန်ဘာဖြစ်လို့လဲပြန်ဟာခင်ဗျားကိုမနေ့ကကင်ဆာယောဂါကုခြေလို့ပါဆိုပြီးလာလှူခံသွားတဲ့မိန်းမဘ
ဘာကလေးမှမရှိဘူးဘာကင်စာယောဂခံစားရတဲ့တာလည်းမရှိဘူးပြခင်ဗျအလိန်ခံရတာကျုပ်တို့သွားစုံစားပြီးဒီမိမလစ်သွားပြီးတယ်ဒီဘက်ဆန်ဟာဟုတ်လားအဲ့လိုဆိုလို့ရှိရင်ချက်ချင်းသွားတခါတည်းရဲစခန်းကိုသွားအမှုဖွင့်တာဒီမိမရှိရဘာလို့လဲသွားပြီးအကောင့်ကိုပိတ်လိုက်ဘာညာနဲ့လက်ဝဲကျော်ကြီးဟာနော်လက်ဝဲကျော်ဝိုင်းနေရလို့ရှူရှူရှာရှာနဲ့ဒေါသထွက်သွားမယ်လို့ထင်ပါလားမထွက်သွားဘူး तू ကတအံ့တော်နဲ့မော့ကြည့်ဟုတ်လားဒါပြင် तू မှာကိစ္စယောဂဝေဒနာခံစားနေရတဲ့ပါဆိုတာမရှိဘူးပေါ့မရှိဘူးတဲ့ခင်ဗျကိုလာလိန်သွားတာတော်သေးတာပေါ့ဗျာကျုပ်ကမနှိညာတရားလုံးအိတ်မပြောဘူးလက်ဝဲထိုးခဲ့တဲ့ရှင်စိတ်မရောက်ဘူးကျုပ်လူလိုက်တဲ့စုခြင်းွေတဝက်ဟာအဲ့ဒီကိစ္စယောဂဝိညာခံစားနေရတဲ့ခလေးလေးခုမှခုလောက်ပါမလားလို့ကျုပ်တညာလုံးစိတ်ဆင်းရဲနေတာသူ့မှာဒီယောဂဝိညာခံစားနေရတဲ့လူငယ်လေးတားလေးမရှိဘူးဆိုရင်ကျုပ်စိတ်ချမ်းသာပါတယ်ကျေနပ်ပါတယ်ဗျာအဲ့ဒီလိုစိတ်ထားတဲ့ရှင်နော်ဒါတော့ကျမတို့ကအဲ့ဒီလိုစိတ်ထားတဲ့ကြတယ်ဆိုတာတချို့ကကျမတို့ကအမြင်လွဲကြတယ်ဒါဟာအရှုံးပေးခြင်းမဟုတ်ပါဘူးဒါဟာကြောက်ရွံ့ခြင်းလည်းမဟုတ်ပါဘူးဒါဟာပျော့ညံ့ခြင်းလည်းမဟုတ်ပါဘူးဒါဟာစိတ်ဓာတ်မြင့်မြတ်ခြင်းဖြစ်ပါတယ်နော်ဒါကြောင့်မလို့ကျမတို့တိုင်းပြည်တည်ဆောက်တဲ့နေရာမှာကျမတို့လူမျိုးတွေတူချင်းတူချင်းစီသည်ကျမတို့ဘဝတွေကိုပညာနဲ့တန်ဖိုးမြှင့်ရပါလိမ့်မယ်အဲ့ဒီပညာအတွက်ကျမတို့ဒီစာဖတ်ရပါလိမ့်မယ်နံပါတ်1ကျမတို့ရဲ့စိတ်ဓာတ်တန်ဖိုးတွေကိုမြှင့်ရပါလိမ့်မယ်ဒါကြောင့်မလို့ကျမချစ်သောကျမမယ်သူမယ်သားများအားလုံးဘဝတွေကိုပညာအဖြစ်၎င်းစိတ်ဓာတ်အဖြစ်၎င်းမြင့်တင်နိုင်ကြပါစေလို့ဆုတောင်းရင်းဤကုန်းချုပ်ပါရရှင်တန်မိုးကောင်းစဉ်ဖြင့်ဟောပြောပေးပါတော့ဆရာမဒေါက်ကင်ကင်တူအားကျေးဇူးအထူးတင်ရှိပါရရှင်စီစဉ်900ဆရာနေဝင်းမြင့်ဤကိုရီးအထုပတိဖတ်ကြားခြင်းဖြစ်ပါရရှင်နေဝင်းမြည်ဤကိုရဲအချင်းကိုစတင်ဖတ်ကြားပါမယ်ရှင်။ဆရာဤအမည်ရင်းမှာဥက္ကမဝင်းဖြစ်ပြီးကလာအမည်မှာဥနေဝင်းမြည်ဖြစ်ပါတယ်ရှင်။ဆရာကို1952ခုနှစ်တွင်မင်းဘူးခရိုင်ကွင်းဖြူမြို့နယ်ကုန်းဆောင်ကျေးရွာ၌အဘဥပရွှေအမိတော်သိန်းတို့မှဝင်းပွားခဲ့ပါတယ်ရှင်။ဆရာသည်1980ခုများမှစတင်၍မဂ္ဂဇင်းများတွင်ဝိတုထူများဝိတုရှင်များစတင်ရေးသားခဲ့ပြီး1992ခုနှစ်တွင်စနကြိုးဝိတုထူများ2009ခုနှစ်တွင်အင်္ဂလိပ်စကြောလုံး2001ခုနှစ်တွင်ရေကန်တာကြာရိုင်းအေးဘာသာပြန်စာအုပ်တို့ဖြင့်အမျိုးသားစာပေစု3ကျင်ရရှိခဲ့ပါသည်ရှင်ဆရာသည်စာပေရေးရာကိစ္စရများဖြင့်ပြင်သစ်အမေရိကန်ဂျပန် UAE ဩစတြေးလျနှင့်အရှေ့တောင်အာရှနိုင်ငံများကိုသွားရောက်ခဲ့ရပြီးဝိတုတို့အချို့ကိုဂျပန်ဂျာမန်ဟင်ဒီအင်္ဂလိပ်ဘာသာပြန်ရေးသားထုတ်ဝေခြင်းခံခဲ့ရပါတယ်ရှင်ဆရာပြီးဂျိုဒန်ဇောကကနေပြီးတန်းကြာဝိမောအပါအဝင်ရုပ်ရှင်စံညွှန်းများကိုရေးသားခဲ့ပါတယ်ရှင်ဆရာပြီးစာမျိုးစုံအုပ်ရေး60ခန့်ရေးသားထုတ်ဝေခဲ့ပြီးရသစာပေများကိုဆက်လက်ရေးသားနေဆဲဖြစ်ပါတယ်ရှင်မြစ်တာနိုင်ငံတော်ခေါင်းစဉ်ဖြင့်ဟောပြောပေးပါရန်ဆရာနေဝင်းမြင့်အားဆင်မြင့်မော်တို့လေးစားစွာဖိတ်ခေါ်အပ်ပါတယ်ရှင်မနက်ဖြန်အာလဝကနဲ့တစ္ဆကပရပိုက်လာဟောပါလေဦးမယ်ခဏတော့ပြည်တည်ဦးနဲ့အင်္ဒရာကျော်စင်အလှည့်ပေါ့နော်တခက်နဲ့ကြွရောက်တော်မူကြသောချက်သောစပီးပေးတကြီးကျေးဇူးထုတ်တင်ပါတယ်ခင်ခဲကျွန်တော်ဇနီးနဲ့အင်္ဒံကြတော့ဆွေပြမျိုးပြလာရင်းနဲ့ခင်ခဲစည်းကို၄ရက်တခါလာပါပါဆွေမျိုးသားချင်းများရှိရဥဒရမှာတော့ကျွန်တော်တို့တဲတယ်သူသဖြင့်ကျွန်တော်တို့ကြီးတော်ကြီးပေါ့ကြီးတော်ကြီးဒုံဝေးကြီးမိသားစုနဲ့ကျွန်တော်တို့အတူနေကြတယ်ချစ်ခင်တာကတော့တရားလုံးပါပဲငငယ်စည်းကိုလာရတယ်ကျွန်တော်ကဒနာမက်ဆင်းမှာအောင်မောင်းဆိုပြီးကလောင်နဲ့ကြီးတော်ဒီစည်းလေးကြောင်းလေးရေးဖြစ်ပါလေအမှန်ချစ်စရာကောင်းတဲ့စည်းလေးလေလေလှဲတွေနဲ့လာကြဈေးဝယ်ကြတယ်စေကလေးပေါ့အင်မတန်
ဝန်တာစရာကောင်းတယ်ဒါပေမဲ့ငင်ငဲဆိုတာကျွန်တော်ထူးဆန်းနေတယ်နောက်တော့မှကျွန်တော်ကညီမမင်းများလက်ထက်မှာရှိတဲ့တလုံးမြို့စီရင်စုကြီးရွာတွေပရပိုက်ကိုဖတ်ရရမှာဒီနားကရွာရင်းနာမည်ကိုသွားတွေ့ပါလေကျွန်တော်ဇနီးရဲ့ရွာဖြစ်တဲ့ဥဒိယဆရာညီမမင်းများလက်ထက်ကမရှိပါဘူးရွာနာမည်ကအဲ့ဒီကရွှေရောင်ဖိတ်ရွာဖြစ်ပါလေစကြူရှိပါလေကြည်ရွာရှိပါလေရွှေရောင်ဖိတ်ရွာရှိပါလေဒီပါကတော့ငားခင်ခဲလို့ညီမမင်းများလက်ထက်ကခေါ်ပါလေဒီတော့ငားခင်ခဲဖတ်တော့ငခင်ခဲအဲ့ဒီငခင်ခဲကလေခင်ခဲဖြစ်လာလေပရပိုက်မှာတွေ့မှာဩဒီပါဟာညီမမင်းများလက်ထက်ကလေးကရှိတဲ့သမိုင်းကြီးတဲ့ရွာကြီးပဲလို့သိရပါတယ်။ဒါကြောင့်ငင်ငယ်ရွာသူရွာသားများကဂုံယူလောက်ကျဲ့ရွာပါပဲ။ရွာနာမည်အစ်စ်ကငားခင်ခဲဖြစ်ပါလေ။ငားခင်ခဲကငခင်ခဲပေါ့ငခင်ခဲကငင်ခဲဖြစ်ရပါလေ။ဒီတစ်လျှောက်လုံးမှရှိတဲ့ကြီးရွာတွေအားလုံးဟာတလုံးမြုပ်စီရင်စုလက်အောက်ခံကြီးရွာကြီးတွေဖြစ်လို့မြမမင်းများကိုဒီကနေအခွန်ပန်းသာထိုက်တဲ့အားလျော်စွာဆက်ရတဲ့ကြီးရွာကြီးဖြစ်ခဲ့ပါလေ။ဒါကြောင့်ဒီကြီးရွာမှာလာရဟောပြောရမယ်ဆိုတော့များစွာဝန်တာမိပါလေ။မင်္ဂံပါပန်ရုဏတိစိဉ္ဇတိတိမင်္ဂလံဆိုတဲ့အတိုင်းပဲသောသောဦးဇင်ဖျားမိန့်တယ်လို့ပဲ။မင်္ဂံမကောင်းမှုကလည်းကျွန်တော်တို့ကပယ်နိုင်တတ်နိုင်ဖို့ကြိုးစားတဲ့လူမျိုးတွေဖြစ်ပါလေ။ဒီအိဗယ်နဲ့တွဲရပါတဲ့အိဗယ်ကတော့မကောင်းမှုကိုပယ်နိုင်သတ်နိုင်ပါစေလို့ဆုတောင်းတယ်လို့ကောင်းမှုကိုလည်းသိသိစောင့်ရှောက်နိုင်ပါစေလို့ကျွန်တော်တို့ကကောင်းမှုမြတ်နုကောင်းအောင်ကျူး၍ကောင်းကျိုးကို၌တည်စေမင်းဆိုတဲ့လူမျိုးဖြစ်ပါလေ။တနည်းအားဖြင့်ကျွန်တော်တို့ရဲ့မင်္ဂလာပါဆိုတဲ့နှုတ်ဆက်ခြင်းမှာကျွန်တော်တို့ကကောင်းမှုကိုမြတ်နုတဲ့လူမျိုးမကောင်းမှုကိုပယ်ဖို့တတ်ဖို့ကြိုးစားတဲ့လူမျိုးဆိုတာကျွန်တော်တို့ရဲ့နှုတ်ဆက်ခြင်းယဉ်ကျေးမှုတွေမှာပါပါတယ်။ကမ္ဘာပေါ်မှာနိုင်ငံပေါင်း200လောက်ရှိပါတယ်။ဒီနိုင်ငံပေါင်း200ထဲမှာဓမ္မနဲ့ရှင်ကပ်ပြီးဆုတောင်းတာကျွန်တော်တို့ပဲရှိပါတယ်။ယောက်ျားလေးတွေကိုခေါ်တော့ခင်ဗျာလို့ထူပါတယ်။ခင်ဗျာဆိုတာကသခင်ဖရာလို့ထူတာပါ။သခင်ဖရာကတကလေးရှိကပြုတ်တော့ခင်ဖရာပဲကြံပါလေ။အဲ့ဒီခင်ဖရာကကြာတော့ခမရလို့ဖြစ်လာပါလေ။မင်းကလေးများကြတော့လည်းခင်ခင်ထူးရီလို့ခေါ်တော့အရှင်တဲ့သူကလည်းအရှင်အဲ့ဒီအရှင်ကလည်းအ